မြန်မာနိုင်ငံရေးကိုကျွန်တော်တို့ကခိလာတဲ့အခါမှာကျွန်တော်တို့ဒီပြောကြတဲ့အခါမှာနောက်ပြီးတော့မှပါဝင်ကြတဲ့အခါမှာကျွန်တော်တို့စကလုံးလေးတွေအားစကျွန်တော်တို့သတိထားပေးပါနောက်ပြီးတော့မှတည်နေရပါတော့ဒီသတင်းလေးတစ်ခုခုထူးလာပြီဆိုလို့ရှိရင်အဲ့ဒီသတင်းကအဲကချင်းပြည်နယ်နဲ့ပတ်သက်တဲ့သတင်းလား၊ကယားပြည်နယ်နဲ့ပတ်သက်တဲ့သတင်းလား၊ချင်းပြည်နယ်နဲ့ပတ်သက်တဲ့သတင်းလားဒါမှမဟုတ်လို့ရှိရင်အဲ့ဒီသတင်းလေးကအဲကျွန်တော်တို့ဒါပြည်တွင်းသတင်းလားဒါမှမဟုတ်လို့ရှိရင်အာဆီယံနဲ့ပတ်သက်တဲ့သတင်းလားဒါမှမဟုတ်လို့ရှိရင်ဒါဟိုကမ္ဘာအဆင့်နဲ့ပတ်သက်နေတဲ့သတင်းလားကဲအဲ့လိုမျိုးလေးတွေကိုကျွန်တော်တို့တွေအားလုံးကဒါကျွန်တော်တို့ဒါခွဲခြားစိတ်ဖြာဖို့အတွက်တော့လိုပါတယ်အဲ့တော့အခုကျွန်တော်တို့ပြည်သူလူထုကຫນွေဥတော်လိုင်းကြီးကိုစပြီးတော့မှပါဝင်လာတဲ့အခါမှာပြည်သူစံနာကဘာလဲဆိုလို့ရှိရင်မကန့်ကျင်တဲ့စိတ်နဲ့ဒီအကြမ်းမတ်စစ်ကောင်စီကိုတော်လှန်မယ်ဆိုတဲ့စိတ်ပဲရှိတာပြည်သူစီမှာဒီပြည်သူလူထုကຫນွေဥတော်လိုင်းကိုစားပါဝင်တဲ့အခါမှာဘာပတ်စံမှမရှိဘူး။ကျွန်မြန်မာနိုင်ငံသူမြန်မာနိုင်ငံသူဒါတွေအားလုံးကဘာပတ်စံမှမရှိကြဘူး။အကြမ်းမတ်စစ်ကောင်စီအတိုင်းဝိုင်းဗိုလ်ချုပ်အတိုင်းဝိုင်းလို့လည်းကျွန်တော်တို့မြန်မာပြည်သူပြည်သားတွေပတ်စံမရှိဘူး။ပတ်စံလည်းမရှိဘူး။ဟိုကုန်းကောက်စရာလည်းမရှိဘူး။ဒါကျွန်တော်တို့ပြည်သူလူထုအားလုံးကနော်ဒါຫນွေဥတော်လိုင်းကိုစပြီးပါဝင်တဲ့အခါမှာပြည်သူလူထုရဲ့အခြေအနေကိုကျွန်တော်ပြောပြမယ်။ကျွန်တော်ကဘာလဲဆိုလို့ရှိရင် political motivation ဘာကိုနည်းနည်းပြောပြမယ်เนาะအဲ့တော့နေဦးတော်လည်ကြီးကိုစပါဝင်တဲ့အခါမှာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေမှာကုန်းကောက်စရာဘာမှမရှိဘူးပတ်စံလည်းမရှိဘူးရုတ်တရက်ကြီးဖြစ်သွားတဲ့ကိစ္စမြန်မာပြည်သူပြည်သားတွေအားလုံးလုံးဝဟိုအမောင်ယတိပြတ်ကျသွားတယ်ဒါပေမဲ့မြန်မာပြည်သူပြည်သားတွေကအဲ့လိုအမောင်ယတိကျအနာဂတ်ကြီးကအဲ့လိုမျိုးကျသွားတဲ့အခါမှာမြန်မာပြည်သူပြည်သားတွေအဲ့လိုအခြေအနေမျိုးမှာဟိုငုတ်တုတ်ထိုင်နေတဲ့အထက်မှာမြန်မာပြည်သူပြည်သားတွေမပါဘူးအဲ့တော့ຫນွေဦးတော်လိုင်းကိုမြန်မာပြည်သူပြည်သားတွေကမြန်မာနိုင်ငံကိုချစ်တဲ့စိတ်တောင်ပေါ်မြေပြတ်မခွဲခြားတတ်တဲ့စိတ်เนาะအဲ့ဒီစိတ်ကလေးတွေအဲ့ဒီစိတ်လေးတွေနောက်အဓိကတော့မကန့်ကျင်တဲ့စိတ်မကန့်ကျင်တဲ့စိတ်ကနေစပြောမှာပေါ့เนาะစပါဝင်လာတယ်ပတ်စံရှိလားဆိုတော့ကျွန်တော်မြန်မာပြည်သူပြည်သားတွေအားလုံးပတ်စံမရှိဘူးအကြမ်းမတ်စစ်ကောင်စီကတော့အဲ့ပတ်စံရှိတာပေါ့သူတို့ကတော့တော့ကြောက်တံဗရန်များကြီးရောင်းရတဲ့ပတ်စံနေတော့တဘာဝတန်ကိုရနေရောင်းရတဲ့ပတ်စံရတဲ့အကျိုးအမြတ်တွေအများကြီးတို့ပါတော့ဆောက်လို့ရလုပ်ငန်းပေါင်းမြောက်များစွာကနေဝင်ငွေတွေတော့အာဆီယံနဲ့ပတ်သက်ပြီးတို့ပူးပေါင်းထားတဲ့လုပ်ငန်းတွေတရုတ်ကွန်မြူနီနဲ့ပတ်သက်ပြီးရတဲ့ပတ်စံနေအကြမ်းမတ်စစ်ကောင်စီဘက်မှာဗာလဲပတ်စံနေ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 ဆိုတာအများကြီးပဲအဲ့တော့ဒီຫນွေဦးတော်လိုင်းကိုပါဝင်လာကြတဲ့ပြည်သူလူထုမှာဘာပတ်စံမှမရှိဘူးဘာမှလည်းမရှိဘူးအဲ့မဲ့ပြည်သူလူထုမှာရှိရဟာစိတ်တက်တခုတော့ရှိရဲအဲ့ဒါပါလေတလားမြန်မာနိုင်ငံကိုအယမ်းချစ်တယ်မြန်မာနိုင်ငံကိုအယမ်းချစ်တယ်မြန်မာပြည်သူပြည်သားအချင်းချင်းအယမ်းချစ်တယ်နောက်မျိုးဆက်တစ်တွေကိုအယမ်းတမုန်ထားတယ်ဒီຫນွေဦးတော်လိုင်းကိုစားပါဝင်လာတဲ့ကောင်မှာမျိုးဆက်တစ်တွေကိုအယမ်းတမုန်ထားတယ်အဲ့တော့မျိုးဆက်တစ်တွေကိုတမုန်ထားတယ်မြန်မာနိုင်ငံကိုချစ်တယ်တိုင်းနဲ့ပြည်နယ်14ခုလုံးကိုတမုန်ထားတယ်တောင်ပေါ်မြေပြတ်မခွဲခြားဘူးလို့ရှင်လူမျိုးဘာသာသာသနာမခွဲခြားဘူးအဲ့ဒီစိတ်တက်မြန်မာပြည်သူပြည်သားတွေမှာရှိတယ်ပတ်စံရှိလားဆိုတော့လည်းမရှိဘူးပတ်စံအကြမ်းမတ်စစ်ကောင်စီတော့ပြည်သူပြည်သားတွေကမရှိကြဘူးဒါပေမဲ့စီးလုံးညီညွတ်မှုအားတော့အင်မတန်အားကောင်းတယ်နော်ပြည်သူမြန်မာပြည်သူပြည်သားတွေရဲ့အခြေအနေကဘာလဲဆိုလို့ရှင်စီးလုံးညီညွတ်မှုအားအရန်ကောင်းတယ်အဲ့တော့ပတ်စံလည်းမရှိဘူးတော်လည်းကြတော့ပါဝင်လာကြတဲ့မြန်မာပြည်သူပြည်သားတွေကိုအကြမ်းမတ်စစ်ကောင်စီအဖွဲ့တွေကခဲ့ကြတာပေါ့လေတော့ကဲကြတာပေါ့အကြမ်းမတ်စစ်ကောင်စီအတိုင်းဝိုင်းကောင်နေနေတို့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 မှာပတ်စံလည်းမရှိဘူးနေတို့ဟိုမိခိုအားထားတဲ့ဒေါ်စန်းစုကြည်ဆိုတဲ့အမျိုးသမီးရတယ်အခုဘာလုပ်နိုင်သေးလဲဟာဟာအဲ့လိုမျိုးလှောင်ပြောင်ကြတာပေါ့နော်လှောင်ပြောင်ကြတာမင်းတို့အားကိုးတဲ့သမရာကြီးဦးဝင်းမြင့်အခုအဖမ်းခံရပြီဟာဆိုဝိုင်းပြီးတော့မှလှောင်ပြောင်ပြီးတော့မှရေမောပြီးတော့မှကျွန်တော်တို့ပြည်သူလူထုကိုရေမောပြီးလှောင်ပြောင်တဲ့ဘဝတွေကျွန်တော်တို့ပြည်သူလူထုအားလုံးကဖြတ်တန်းခဲ့ရတယ်ပြီးတော့ပြည်သူလူထုကိုသူတို့တွေကနေပြီးတော့မှလက်ညှိုးငေါငေါထိုးပြီးတော့မှမင်းတို့ဒီဆိုတာငါတို့ပားရိုက်နားရိုက်ပားရိုက်နားရိုက်ပြီးတော့မင်းတို့ငါတို့ချိန်ပေါင်းလို့ရတယ်ကွာမင်းတို့အိမ်တွေကိုငါတို့ဘောင်ကျော်ပြီးတော့မှမင်းတို့မိသားစုတွေရဲ့ဘဝကိုငါတို့ဖျက်ဆီးလို့ရတယ်ကွာမင်းတို့ရဲ့ခမင်းအိုးတွေကိုငါတို့ရိုက်ခွဲလို့ရတယ်ကွာမင်းတို့ရဲ့အိမ်တွေကိုငါတို့ချိတ်ပိတ်လို့ရတယ်ကွအကြမ်းမတ်စစ်ကောင်စီတွေဘက်ကနေပြီးတော့မှအမျိုးမျိုးကျွန်တော်တို့ပြည်သူလူထုရဲ့ဘဝတွေကိုမူခိုင်းပြီးပါတယ်။ဒါပြည်သူလူထုရှိမှာဘာရှိလဲ။ဘာမှမရှိဘူး။ဒါပေမဲ့
ပြည်သူလူထုရဲ့စိတ်ထဲမှာဘာစိတ်ဓာတ်တစ်ခုကမွေးဖွားလာလဲဆိုလို့ရှိရင်မခံခြင်းစိတ်အဲ့ဒီမခံခြင်းစိတ်ကဘာလဲဆိုကြွန်မခံခြင်းနဲ့စိတ်အတိကလူတယောက်ကအဲ့ဒါကြွန်ပဲ sorry ကြွန်မခံခြင်းစိတ်ပေါ့ကြွန်လုံးဝအဖြစ်မခံဘူးအဲ့တော့မြန်မာပြည်သူပြည်သားတွေရဲ့အားလုံးရဲ့စိတ်ထဲမှာဘာလဲကြွန်အဖြစ်မခံခြင်းဘူးကြွန်လိုမျိုးလာပြီးပြောတာတွေဆိုတာတွေငေါတာတွေအော်တာတွေမြန်မာပြည်သူပြည်သားတောင်းပေါ်မြေပြန့်လုံးဝအဲ့ဒီကြွန်ဆိုတဲ့ကြွန်လိုမျိုးလာပြီးဆက်ဆံပြီးချိန်ပေါင်းတော့လုံးဝမခံခြင်းနဲ့စိတ်တော်ရှိတယ်။အဲ့တော့မြန်မာပြည်သူပြည်သားတွေရဲ့ဘဝကဘာနဲ့တူလဲဆိုလို့ရှိရင်မြန်မာပြည်သူပြည်သားတွေရဲ့ဘဝကဘာလဲဆိုဘာနဲ့တူလဲဆိုလို့ရှိရင်လောက်စလုံးsorry လောက်စလုံးနဲ့လည်းတူတယ်တရေအဲ့ဒီလေးกว่ามาเตยเนี่ยแหละตู่เลยอ่ะแล้วปีดูปีดาอ่ะบ่ามาတော့ไม่ရှိဘာဘယ်မဲ့ปีดูปีดาလောက်စလုံးเนี่ยตู่แหละဗျเตยเนี่ยแหละตู่แหละเตยဆိုတာဆွဲထားလိုက်လို့ရှင်ဒီကောင်อ่ะဟိုဟာဟိုဖြစ်သွားတယ်တခါတော့အာတော်တော်ပါသွားတယ်လောက်စလုံးเนี่ยแหละตู่แหละလွတ်လိုက်လို့ရှင်မထင်မှတ်ဘူးကျွန်တော်တို့ခံမှန်းထားတာဒီညာဆိုလို့ရှင်အဲ့ခံမှန်းထားတာတက်ကိုသွားတယ်အဲ့တော့မြန်မာပြည်သူပြည်သားတွေရဲ့စိတ်စွမ်းအားကတရှိန်တူနံပါတ်1ပြည်နယ်နဲ့တိုင်းဆက်လေးခုလုံးကိုအရင်လွှမ်းမှုသွားတယ်။ဩဆိုပြီးမှလွှဲမှုသွားတယ်။ဒါပေမဲ့ပတ်စံရှိလားဆိုတော့လည်းမရှိဘူး။ငွေချေးရှိလားဆိုတော့လည်းမရှိဘူး။အာဏာရှင်ကိုတော်လည်းမယ်။အာဏာရှင်ကိုဒူရီးဒူရီးဆိုပြီးမှအော်ရတာ။တိုင်းနဲ့ပြည်နယ်ဆက်လေးခုလုံးဖြစ်သွားတယ်။အဲ့တော့တိုင်းနဲ့ပြည်နယ်ဆက်လေးခုလုံးတင်မကတော့ဘူး။အဲ့တော့မြန်မာပြည်အတွင်းလောက်ကိုဒူရီးအော်လာတယ်။တိုင်းနဲ့ပြည်သူတိုင်းလူတိုင်းအားလုံးကအိမ်ထဲကအိမ်ပြန်ထွက်လာကြတယ်။အဲ့ဒီချိန်မှာအကြမ်းဆက်ကောင်စီရအောင်။သူကတော့ရှော့တွက်ထားတာပေါ့။ငါတို့ဒေါအောင်ဆန်းစစ်ကြိုလည်းငါတို့ဖမ်းလိုက်ပြီးတမရဦးဝင်းမြင့်ကိုလည်းဖမ်းလိုက်ပြီး NLD နဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေအားလုံးကိုလည်းငါတို့ထောင်းစစ်ငါတို့ဖမ်းလိုက်ပြီးဆိုတော့ပြည်သူပြည်သားတွေအားလုံးကငြိမ်ကြသွားမှာပဲပြည်သူပြည်သားတွေအားလုံးကငြိမ်ကြသွားမှာပဲငါတို့ရဲ့အောက်ကတော့အော်တိုဝင်ရောက်လာမှာပဲပြီးတော့အကြမ်းဖက်စစ်ကောင်စီကရန်ကုန်မြို့နယ်မှာဆိုလို့ရှိရင်ရှောက်ပြီးဖျဲချောက်ပြီးတော့မှဂျင်းထဲတာလေရှေ့ပြည်သားတို့တော့သူတို့စစ်ကောင်စီအုပ်ချုပ်ရေးကြီးညာလိုက်ပါပြီးတော့တောင်တခုများတခုသူတို့စစ်အုပ်ချုပ်ရေးကြီးညာလိုက်ပါပြီးတော့သူတို့ရှောက်ကြီးညာတာပေါ့ပြည်သူလူထုကိုဖျဲချောက်တာပေါ့နော်ဘလို့ပဲဖြစ်ဖြစ်အဲ့ဒီအချိန်မှာမထင်မှတ်တဲ့ဘလို့ပဲဒီအကြမ်းဖက်စစ်ကောင်စီကအကြမ်းဖက်ပါစေမြန်မာပြည်သူလူထုရဲ့တော်လှန်ရေးစွန့်အားတွေအားလုံးကတိုင်းနယ်ပြည်နယ်14ခုထိကိုပြန့်နှံ့သွားတဲ့အခါကျတော့အကြမ်းဖက်စစ်ကောင်စီကမျက်ခုံးနဲ့နဲ့လှုပ်သွားတယ်လှုပ်သွားတဲ့အခါကျတော့အကြမ်းဖက်စစ်ကောင်စီကပြည်သူလူထုကိုစားပြီးတော့မှတပ်ဖြတ်မှုတွေကိုသူကျူးလွန်ပါတယ်အဲ့တော့မတ်တွတ်တွဲခံကတော့ပထမဆုံးဒါကျွန်တော်တို့နေစားပြီးတော့တပ်ဖြတ်ခံရတဲ့အချိန်မှာပါတာပေါ့နေနော်အဲ့ဒါနဲ့အကြမ်းဖက်စစ်ကောင်စီကငါတတ်ဖြတ်လိုက်တယ်ဒီမျိုးဆက်တစ်တို့ငါတတ်ဖြတ်လိုက်လို့အကြမ်းဖက်စစ်ကောင်စီကမျိုးဆက်တစ်ကိုဘာဖြစ်လို့အရင်တတ်ရလဲလူငယ်ကိုဘာဖြစ်လို့အရင်တတ်ရလဲဆိုနှွေဦးတော်လန်ရေးမှာလူငယ်တွေကအဓိကပါဝင်နေလို့เนาะမတတ်တော့ခိုင်ဆိုတဲ့လူငယ်လေးကိုဘာဖြစ်လို့အရင်တတ်ရလဲမတတ်တော့ခိုင်နေမကပါဘူးလူငယ်တွေကိုထောက်ချောက်ဘာဖြစ်လို့အကြမ်းဖက်စစ်ကောင်စီကဦးစားပေးပြီးခေါင်းကိုတနက်နဲ့တိတ်ပြီးပြစ်ပြီးတော့မှတရံလဲဆိုလို့ရှိရင်လူငယ်တွေအားလုံးထကြွတဲ့ပုံစံนี่မဖြစ်လာအောင်လို့မဖြစ်လာအောင်လို့သူတို့တွေကနေပေါ်မှာဖိတာအပြီးတော့ဒီလူငယ်တွေပဲလာမှာလူငယ်တွေကလှိုင်းလုံးကြီးလို့ပဲအလိတ်နဲ့တိုင်းနဲ့ပြည်နဲ့ဆက်လေးခုလုံးမှာခြိတက်လာကြတဲ့အခါကျတော့သူတို့တွေကလူငယ်တွေကိုထိန်းချုပ်လို့ရအောင်လူငယ်မိန်းကလေးတယောက်ကိုပဲခေါင်းကိုတနက်နဲ့တိတ်ပြီးတော့မှပြစ်တပ်လိုက်တယ်ပြီးတော့မှအကြမ်းဖက်စစ်ကောင်စီတွေကမိန်းကလေးကိုအရင်ဆုံးတတ်တယ်။အဲ့ဒီမိန်းကလေးကိုအရင်ဆုံးတတ်ခိုင်းတာလေအကြမ်းဖက်စစ်ကောင်စီနောက်ကွယ်မှာဟိုဗေဒီနေရရရီနက်ခတ်တီနဲ့ပတ်သက်ပြီးတော့မှတလွဲအကြံပေးတဲ့ကောင်တွေကတစီတိုင်းမြန်မာနိုင်ငံကိုမိန်းမအုပ်ချုပ်လို့မရအောင်အမျိုးသမီးအုပ်ချုပ်လို့မရအောင်ခင်ဗျားတို့မိန်းကလေးကိုအရင်ဆုံးတတ်ပေးရမယ်။အဲ့ဒီတိုင်းသူတို့တွေကမိန်းကလေးကိုအရင်ဆုံးတတ်တာခင်ဗျားနက်ခတ်တီဗေဒီနေရရရီအသေးယူအကြမ်းစစ်ကောင်စီကဘာလဲနက်ခတ်တီဗေဒီနေရရရီဆိုတာအသေးယူနိုင်ငံရေးဆိုတာခမဘာသာရေးဗေဒီနက်ခတ်တီနဲ့ခမတော်ပြီးမညှောရှက်နဲ့တဘာဝအတိုင်းပဲမြင်လူကိုလူလိုပဲမြင်ရတယ်လူကိုလူလိုပဲမြင်ရတယ်အကြမ်းစစ်ကောင်စီကအဲ့လိုမျိုးမဟုတ်ဘူးဗေဒီနေနက်ခတ်တီတွေ့ပြီးတော့မှနောက်ဆုံးကြတော့ဘာလဲအမျိုးသမီးတွေမလွန်မှုလာအောင်ပညာတတ်အမျိုးသမီးတွေမပေါ်ထွန်းလာအောင်ဗီရင်ရရချီတဲ့အနေနဲ့မတ်တွဲခံကိုအရင်ဆုံးစတတ်လိုက်ပါတယ်။ကဲခမရတို့အဲ့ဒါစဉ်းစားမိလား။စဉ်းစားမိလား။မိန်းကလေးတွေတောက်လျှောက်တတ်တာနော်။မိန်းကလေးတွေတောက်လျှောက်တတ်တာ။
nếu u đoạn này mà ta bạn ta đọc khi nào giáo gia lý yên sát ta mà giáo gia lý yên sát ta bỏ mà giáo gia lý tôi yên sát ta bắt đầu yên sát ta này mình lý tôi yên sát ta này nhưng mà biểu mình mà ở chỗ luôn nhá à là mình không xin này à là giải sẽ làm luôn à cha mẹ sẽ con gì à đi ở đây mày show mà thầy à luôn á tôi về Florida này cho nó bỏ là vì ai đó à luôn nhiều ta lấy ta có cái này ngang nó à bùi thang cho lại và cho nên số à tiền mẹ này tôi cả nhiều gì bỏ mà trả luôn xin nhiều gì thì làm mà không có nhà nó không nhà nó bị này cái này tôi biết mà không nhà nó tôi biết mà mềm này này à tiền mẹ này tôi cả nhiều gì có trả luôn xin nhiều gì có trả luôn xin nhiều gì làm mà không có nhiều gì mà nhiều gì cái này mà phát triển cho mình lấy số luôn xin thì tôi thì bắt đầu tôi lấy tại khai này anh mà à chứ anh mà bán lấy số luôn xin à biết mẹ này tiêu ye lưu ye tiêu ye tôi ya nghĩ gì cha này khá cha rồi, ấy tôi cả về Azani đi Azani đi nuôi út đó này tôi ye con này à lâu cô tinh tan chỉ bị khó là, kỳ đồ lưu mà bà sao mà bảo nó, bà mà làm gì nó, em à làm gì nó, bà mà làm gì nó, ta bị mẹ à biết mẹ này tôi tiêu ye tôi cả nghĩ gì bảo cha này khá mà, nhưng mà này cái mà đi nuôi út đó này tôi ye con này là chú ý luôn nhá, bỏ lại lại đó, bỏ lại lại đó. À cha mẹ sẽ gọi sĩ cả tụi thất thất đấy, thất thất lì lì, cho nó ru ai đó anh nít như mà là béo ra về, khi nào ru, à đi à bên mẹ này, tụi tiêu cổ khi nào ru ta lưu xin nhé, nó nuôi đồ này tụi em con tiêu cổ khi nào ru ta lưu xin, tiêu cổ ta bị lưu xin, nào đã ta tin, bỏ mà nó được béo bì đó, tụi ở đâu nam lều, tụi à cha mẹ sẽ gọi sĩ cả music để lưu nghe được ta lì ta lì ta lì như mà này cái mà nuôi đồ này tụi em con này cả mỗi phần này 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 vậy. Ta biết biết cái mỗi à, mỗi một đoạn này tôi yêu cầu là mỗi mỗi đoạn này này, mỗi một đoạn này tôi, anh làm như vậy nó, à biết mấy cái lùng cái điều, ta khai này à ví dụ là này lùng cái điều bao lâu rồi là rồi chứ, à mi à cho bộ ít học, mấy cái đó nó tao vì, ta khai này học sách ra tôi, em ta khai này à biết ra học sách ra tôi em hay vậy, à rồi, à cha mẹ sẽ không gì cả tôi, ta lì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 , ba lì phiền là này rồi chứ. Nếu đó là tôi yêu cầu nhà mà này cái mà anh nhà chỉ mua phá đi mua phá đi mua phá đi vậy, ê, ví dụ lúc đó bác sĩ xin là số rồi mà xin luôn, à số nhà xin đi là số rồi, số nhà à ai cho anh xin à bây giờ là bây giờ nó rồi thì nên nên bà biểu rồi mà xin đi đấy, rồi bây số nhà blue đi bỏ làm mà số là mất tiêu, nó, thằng mà ví dụ đi đâu đi xây nhà cả bao mua phá lên số lô xí, nhà mà này cái mà, nhà mà này cái mà đúng như mà này cái mà trong bom gì biết mà khoe cha đấy, xem mà này lúc này gì tại bởi cô nguyên nhân rồi mấy số là cô, như thế thì lúc này thì ông nào thế mà auto cái thứ mà tiền bị làm không đủ, à lâu lâu này nè ai tại bởi cô, ngã lúc bây giờ gì thì gì mới chỉ đâu, ngã lúc sau ấy thì gì mới chỉ đâu, ngã lúc lâu à mấy cái sao thì bà má gì mới chỉ được, thì xem mà đúng như mà này cái trong bom gì biết mà khoe cha về, xem mà trong lúc này gì cô, ngã lúc cô này phụ thảo bữa mà lâu à rồi mấy số là cô. Nếu giờ tới lúc này thì ông nó tùy khỏi thì mà quên đó rồi mà tắt khai lên lần nữa, tối đây quên cha rồi là, có luôn tối cha rồi là, có luôn tối cha rồi là, anh lúc tối đây tối đây thì có bất sản gì là số đó là mới xíu, bắt đầu thao bàn bắt đầu thao bàn mà là bữa là mới xíu, rồi từng ngày trên này xuất sắc rồi mà, hoa lê lâu dài lâu nữa này, nào xong giờ rồi, phát triển là này sự xin, đi đu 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 à, anh lúc về tối nay anh ai giờ sai luôn này trong nhà chỉ là đấy. Bí thư mà bác sĩ nói là sao làm sao? Thằng mẹ tao này, thằng má này, thằng mình nghe là sao làm? Tao này, thằng má này, đi nè đi chơi nè, thằng mình tất zâm mà mang nhau. Thằng mình chú ý thằng này, bắt đầu chú ý này, bí thư thằng mình chú ý này. Bí thư anh luôn vậy, tôi à, tao cứ vừa nãy giờ cho nó xin, tao làm gì luôn ngủ chả này. Tao cứ vừa nãy giờ cho ông già mình xin luôn xin này, tao làm gì luôn vừa nãy giờ. À rồi bí thư lưu lưu cái, tao xây thế phía đó này. Cái chuyện bên này mà phía đó cái sao? Tao làm gì luôn khai ra này? Chuyện bên này mà phía bên này cái sao? Tao làm gì luôn khai ra này? cái nhà bên này mà phía bên này cái sao đấy, alo của trang bị luôn khán giả đấy, à tụi tôi khán giả đấy, à tụi tôi miêu ấy, à tụi tôi khách tham gia đấy, rồi cái chuyện bên này mà phía bên cái chuyện cái nhà cái chuyện bà má mua cái xe, ai cái này bên này xài lưu luôn mà phía bên tham gia cái sao đấy, alo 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 của kỳ du lưu du cả, thằng du nhỉ nhá, à tụi tôi đâu có tụi tôi khán giả bị rồi mà, nhà ủy chả, thằng bác sĩ chỉ là rồi mà xíu, ai đi ở trên mà, cho nó ru kỳ du lưu du cả, à cho nó luôn đi nó tháo này nó sẽ nét để lấy lao vào nó sẽ cho ra lao vào vợ ấy giờ mà bà về bị cho nó luôn
ဒီအတာတကြံမှာပဲเนาะဒါပဲဖြစ်ဖြစ်အန်ယူဂျီအစိုးရဆိုရယ်ပြည်သူအစိုးရပေါ်လာတယ်အဲ့တော့ပြည်သူအစိုးရပေါ်လာတဲ့အခါမှာဗန်းရှင်ကမြင်တယ်လားမမြင်ねအန်ယူဂျီ international level နဲ့ပေါ်လာတဲ့အစိုးရပါအဲ့ဒါကိုကျွန်တော်တို့ကတခါပြောမယ် international level အဲ့ဒီကနေစပြီးတော့မှပြည်သူလူထုကနေစပြီးတော့မှအကြမ်းဖက်စစ်ကောင်စီကိုပတ်စံရှိတယ်လားဆိုတော့လည်းမရှိဘူးเนาะငွေကြေးပြည့်စုံလားဆိုတော့လည်းပြည်သူလူထုကမပြည့်စုံဘူး တခါတဲ့အဲ့ဒီကနေစပြီးတော့ပြည်သူလူထုကတတိုင်းပြည်လုံးကိုเนาะဘယ်တန်ကောညာတန်ကောပေးပြီးတော့မှမင်းတို့တတ်သိရှင်းတော်လိုက်ခဲ့ဒုတ်ပြည်သူကတော့ကပ္ပအစင်နေနဲ့အပီပီဆိုင်ရာအစင်နေနဲ့ຫນွေဥတော်လိုင်းကိုငါတို့ဆက်သွားကြမယ်ဆိုပြီးတော့အဲ့ဒီကနေစပြီးကြွေးကြော်လာတာမြန်မာຫນွေဥတော်လိုင်းရေးကမြန်မာတိုင်းနိုင်ငံလုံးတိုင်းပြည်နယ်16ခုလုံးပြတ်နေသွားတဲ့အပြင်အရှိတောင်အာရှကိုလည်းလွှမ်
ငယ်တွေနဲ့ပတ်သက်တဲ့ဟာတွေအများကြီးသူတို့အတူကြတယ်လေးစားကြတယ်အခုထိုင်းနိုင်ငံဘန်ကောက်အဲမိဘပြည်သူများကျွန်တော်တို့ပွင့်လင်းရသည်ကျွန်တော်တို့ဒီအကယ်၍ပေါ့နော်ခီးသွားရသည်ပြန်ပွင့်လို့ရှိရင်ထိုင်းကာချာစင်တာမှာသွားကြည့်ပါဒေါက်တာတေးစားဆန်းရဲ့ပကြီးပုံတွေသူတို့ကတ်ထားတယ်နော်ဒေါက်တာတေးစားဆန်းကိုသူတို့အတိမပြုထားတယ်ထိုင်းနိုင်ငံမှာထိုင်းနိုင်ငံမှာမြန်မာနိုင်ငံတော့မသိသေးဘူးထိုင်းနိုင်ငံမှာအခုကဘာပြလိုက်ထိုင်းကချက်ချင်းအားကြောင့်ပြောတာထိုင်းကထိုင်းကမြန်မာနိုင်ငံရဲ့တမိုင်းကိုအရန်ကျွမ်းတာနော်ကျွန်တော်တို့မသိတဲ့အဟာတွေသူတို့သိတယ်အခုထိုင်းမှာဒီ culture ပေါ့နော်သူတို့ရဲ့တကယ် culture center ကြီးမှာဒေါက်တာတေးစားဆန်းရဲ့ပကြီးပုံကြီးသူတို့အဲ့မှာသူတို့အတိမတ်ပြုပြီးကတ်ထားတယ်မရောက်လိုက်ပုံဆိုတာသူတို့မကတ်ဘူးအဲ့တော့မရောက်လိုက်နဲ့ဒေါက်တာတေးစားဆန်းနဲ့ဆိုလို့ရှိရင်ဒါစီနဲ့ကြီးအစင်တန်းဆိုတာလည်းကွာခြားသလိုအသက်ရွယ်လည်းကွာခြားပါတယ်ဒါပေမဲ့တကယ်တကယ်အတိမတ်ပြုခံရတာဒီထိုင်းရလဲအာနာရှင်ပဲဒါပေမဲ့ဒေါက်တာတီဇာဆန်းကိုအတိမတ်ပြုထားပြီးတော့မှအဲ့ဒီ culture မှာဒေါက်တာတီဇာဆန်းရဲ့ပကြီးပုံကြီးကိုကတ်ထားတယ်ထိုင်းလဲအာနာရှင်ပဲဒါပေမဲ့မေအောင်လိုင်ပုံကိုကတ်ရပါပေါ့မေအောင်လိုင်ပုံအတိမတ်ပြုမှာမေအောင်လိုင်ပုံသွားကတ်လို့မရအောင်ထိုင်းမှာတခါတည်းထိုင်းမှာရှိနေတဲ့ထိုင်းလူမျိုးတွေကစရိုက်ခွဲကြလိမ့်ဒေါက်တာတီဇာဆန်းပုံကိုပဲသူတို့သွားကတ်တာပကြီးလေးဆွဲတော့တခါလဲအဲ့တော့လွှမ်းမိုးမှုကဘာလဲရှုအရှိတောင်အာရှကိုလွှမ်းမိုးသွားတယ်အလောင်းလောက်တီကိုလွှမ်းမိုးသွားတယ်နောက်ပြီးတော့မှကျွန်တော်တို့ UN နဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်မြန်မာပြည်သူပြည်သားတွေကရေမောရတော့မလို့လို့ဟားတိုက်ရတော့မလို့လို့ပျော်ရတော့မလို့လို့ငိုရတော့မလို့လို့ဖြစ်ခဲ့ကြတာကြီးလေအများကြီးပဲเนาะအဲ့တော့အာဆီယံအဆင့်တီကျွန်တော်တို့တွေကထိုးဖောက်နိုင်သွားတဲ့အခုဆိုလို့ရှင်မြန်မာပြည်သူပြည်သားတွေအာဆီယံအဆင့်ဆိုတိတ်ခေါင်းနဲ့မထည့်တော့အရင်တော့ဆိုအာဆီယံအဆင့်ဆိုလို့ရှင်ကျွန်တော်နည်းနည်းယဉ်ခုန်ကြတယ်အခုမြန်မာပြည်သူပြည်သားတွေကအာဆီယံအဆင့်ကိုယဉ်ခုန်တော့เนาะတပြေးပြေးနဲ့ကိုရွေးချယ်ထားတဲ့အစိုးရပါလေ NUG အဲ့တော့ international level နောက်ပြီးမှ NUG NUCC အဲ့တော့ flow တွေကတက်လာတယ်အဲ့တော့တတိရှင်ရ like ခဲ့တဲ့တကပါလုံးအတိုင်းတာနဲ့အချမ်းပစစ်ကောင်စီကို fight မယ်တဲ့အမလီလက်နက်ရှိလားဆိုတော့လည်းမရှိဘူးပြည်သူက၄တလုံးမိုးတလုံးတော့ကြီးတယ်ဒါအမှန်တကယ်ပဲကျွန်တော်တို့ပြည်သူလူထုက၄တလုံးမိုးတလုံးကြီးတာတော့အမှန်ပဲဒါမြန်မာပြည်သားတွေရဲ့အစ်စ်တွေရဲ့လက္ခဏာပဲကြည့်ရမယ်ကိုရဲ့ရီမန်းချက်ရွေချက်ပန်းတိုင်းလက်ထဲမှာရှိသလားဆိုလည်းမရှိဘူးဒါမှပါလေတတိရှင်လိုက်ခဲ့အပီပီဆိုင်ရာအဆင့်နဲ့မင်းတို့ကိုငါတို့ပြန်ချမယ်အကြမ်းဆက်ကောင်ဆရာရီတာပေါ့ဟာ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 မလောက်လီမလောက်စားလေးတွေမင်းတို့ရဲ့လက်ထဲမှာဘာလက်နက်မှမရှိဘူးဘာမှမရှိဘူးငွေကြေးလည်းမရှိဘူးမင်းတို့ရှိမှဘာလိန်မှလည်းမရှိဘူးမင်းတို့ရှိမှဘာလောင်ချောင်မှလည်းမရှိဘူးမင်းတို့ရှိမှဘာမှမရှိတဲ့ကောင်တွေမင်းတို့လိုမင်းတို့လိုငချွတ်တွေငတဲတွေကငါတို့စစ်ကောင်စီကိုစိန်ခေါ်တယ်ဟဟ။အပီပီဆိုင်ရာကိုစိန်ခေါ်တယ်ဟဟ။အဲ့လိုအခြေအနေပါပဲ။အဲ့နဲ့အကြမ်းမဲ့စစ်ကောင်စီကနေပေါ်မှာတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့သူဒီ international level အဆင့်နဲ့ပတ်သက်ပြီးသူရှင်ပြိုင်တဲ့အခါမှာအာဆီယံအဆင့်တော့မအောင်ပါဘူးခင်ဗျာ။တိုင်းနဲ့ပြည်နဲ့သူမြန်မာပြည်အဆင့်လည်းမအောင်ဘူးကချင်ကလည်းအကြမ်းမဲ့စစ်ကောင်စီကိုအတိမတ်မပြုတ်ဘူးကချင်ကရခင်ချစ်ပါမမော်ဒကာချင်အတိမတ်မပြုတ်ဘူးအတိမတ်မပြုတ်လို့မြန်မာနိုင်ငံမှာအခုပြည်တွင်းစစ်ဖြစ်နေတာပေါ့အကြမ်းမဲ့စစ်ကောင်စီကိုတိုင်းနဲ့ပြည်နယ်14ခုလုံးလက်ခံတယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာပြည်တွင်းစစ်ဖြစ်စရာအကြောင်းမရှိဘူးမြန်မာနိုင်ငံမှာတိုင်းနဲ့ပြည်နယ်14ခုလုံးအကြမ်းမဲ့စစ်ကောင်စီကိုလက်မခံလို့ပြည်တွင်းစစ်ဖြစ်နေတယ်ပြီးတော့အာဆီယံအတွင်းမှာလည်းအကြမ်းမဲ့စစ်ကောင်စီကိုလက်မခံဘူးအာဆီယံမှာလည်းအကြမ်းမဲ့စစ်ကောင်စီဆောင်ပွဲကြတယ်ဘာကြောင့်လဲဆိုအကြမ်းမဲ့စစ်ကောင်စီကပြောတခြားလက်တွေ့တခြားဖြစ်နေလို့ဘာဆိုအာဆီယံအစည်းအဝေးကိုအကြမ်းမဲ့စစ်ကောင်စီကမျှော်လင့်ချက်စီကြီးစွာနဲ့သူကလာတက်လိုက်တာသူကလာလဲတက်လိုက်ကောအာဆီယံကဘာလဲဆိုလို့ရှိရင်
ီမင်းတို့ဟိုဒီຫນွေဥတော်လိုက်မှာမင်းတို့ပြန်ဆန်းစစ်တော့အဲဒေါဆန်းစုကြည်တို့ဘာလို့ပြန်လုပ်ရမယ်ဒီလိုရှိရင်အဲဒီအာနာယအစိုးရကိုပြန်ပြောမှာအာနာယပြန်ပေးရမယ်ဆိုပြီးလုပ်တာမင်းအောင်လိုင်ကအာပတ်လို့ပေးစာလုပ်တယ်လीပတ်လို့ပေးစာလုပ်ပြီးတော့မှာအာဆီယံခွေးတို့ဘောက်ကဝင်ဖို့အတွက်ဒီတို့ဒါဝဏ္ဏမောင်မောင်လေးတို့နဲ့တို့ကြိုးစားတဲ့အခါအဲ့ဒီအကွက်တွေအားလုံးကမအောင်မြင်ဘူးအဲ့တော့အာဆီယံလည်းမကင်နိုင်တော့အာဆီယံအစ်မလည်းအကြမ်းတ်စစ်ကောင်စီနဲ့ပူးပေါင်းပြီးလုကင်နေတဲ့လုပ်ငန်းပေါက်မြောက်များစွာရှိပါတယ်နော်လုပ်ငန်းပေါင်းများများစွာရှိပါတယ်ဒါဟွန်စင်တို့ပါလို့ဆိုလို့ရှိရင်ဒါအကြမ်းတ်စစ်ကောင်စီလိုနဲ့ဒါမြန်မာပလာဇာကိစ္စတို့ပါလို့အားသူတို့ရှင်ယာတွေဖက်ဆက်ကိစ္စတွေအများကြီးရှိတယ်သူတို့လှုပ်ထားတဲ့ကိစ္စတွေအဲ့တော့ဟွန်စင်ကလည်းလာတယ်ဆိုတာသူ့ရဲ့အကျိုးစီးပွားအတွက်ကိုလည်းလာတာသူတို့ပူးပေါင်းထားတဲ့ကိစ္စတွေဟိုဘယ်လိုပြောမလဲမဆုံးရှုံးစေဖို့အတွက်ကိုလာတာဒါပေမဲ့အကြမ်းတ်စစ်ကောင်စီကဟိုဘယ်လိုပြောမလဲသူကအယူဆေးတောက်သွားတာလေအယူဆေးနိုင်ငံကြီးမှာအယူဆေးတောက်ထားတဲ့လူတယောက်ကယူနေတဲ့လူတယောက်ကိုဘလို့ဘသူလာဖြောင်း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 မခင်ဗျာဖြောင်းဖြောင်းလို့မရဘူးမရအောင်လိုက်တော့ဒါနိုင်ငံကြီးယူဆေးတောက်ထားပြီးသားယူဆေးတောက်ထားပြီးသားလူတွေကဘလို့မှသွားပြီးတော့မှအာနာယူဆေးပေါ့ကွယ်အာနာယူဆေးသူ့ကိုလည်းအကြမ်းတ်စစ်ကောင်စီကိုလည်းအာနာယူဆေးပဲဝိုင်းတိုက်ကြတာပါပဲသူတပည့်တွေရောသူ့ရဲ့လက်အောက်ခံတွေရောအကုန်လုံးကဒီတိုင်းပဲဘာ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 အိမ်ဆောက်ဆိုးရလို့လိုက်ဘာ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 စစ်ကောင်စီလို့လိုက်ဘာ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 စစ်ကောင်စီလို့လဲဆိုတော့ तू ဘာဘာဘာစစ်ကောင်စီလိုက်လို့တာပဲဘာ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 အိမ်ဆောက်ဆိုးရလို့လဲဆိုတော့အိမ်ဆောက်ဆိုးရလိုက်လို့ဘာဘာဘာဝင်းကြီးကြည်ညာလိုက်ဆိုဝင်းကြီးကြည်လိုက်ဟာ तू မှာဒီလိုမျိုးအာနာယူဆေးတွေပဲတမျိုးတမျိုးတမျိုးတောက်နေရတာပဲရှိတယ်အဲ့တော့ပြည်သူလူထုကတော့ဘာရှိတယ်လဲဘာမှမရှိဘူးဒါပေမဲ့အပြည့်ပြည့်ဆိုင်ရာအနေနဲ့အကြမ်းတ်စစ်ကောင်စီကိုစင်ခေါ်တိုင်းစင်ခေါ်တိုင်းဒါအကြမ်းတ်စစ်ကောင်စီကရည်တာပေါ့မင်းတို့ကောင်းနေမင်းတို့ကောင်းနေမင်းတို့ကောင်းနေမင်းတို့ရဲ့လက်ထဲမှာဘာမှမရှိဘူးမင်းတို့လိုငချွတ်လေးတွေငပယ်လေးတွေမင်းတို့လိုစမော်လေးတွေဟမ်လက်ထဲမှာဘာမှမရှိတဲ့ကောင်းနေတော့ငါတို့ရဲ့စစ်ကောင်စီအတန်းဝိုင်းထဲမှာပဲငါတို့ကတန်ရန်စာတာတွေအကုန်လုံးရှိတာကွာငါတို့ရဲ့စစ်ကောင်စီလက်ထဲမှာပဲဘိုးဘန်ရှိတာကွာငါတို့ရဲ့ငါတို့ရဲ့ထဲမှာမှဟိုတိုင်းပြည်ရဲ့ဟိုလက်ဝါးကြီးအုပ်ထားတဲ့ဟာတွေရှိတာကွာနော်အဲ့ဒါလည်းမကောင်းငါတို့ကဒီအရှိတောင်အာရှောက်လည်းငါတို့ကဒီအာဆီယံဒီနိုင်ငံတွေလည်းငါတို့တွေကနှစ်ပေါင်းမြောက်များစွာငါတို့တွေကစီးအောင်လာတော့ကွာအဲ့တော့မင်းတို့လိုငချစ်တဲ့ငပယ်လေးတွေနော်ခြားတိတ်လေးတွေမင်းတို့ငါတို့ကိုအာခံနေတယ်မင်းတို့လက်ထဲမှာဘာမှမရှိဘူးမင်းတို့ရှုံးမှာမင်းတို့ငါတို့အသေးတက်မှာအဲ့တော့အကြမ်းတ်စစ်ကောင်စီကအကြမ်းတ်စစ်ကောင်စီရဲ့လက်ပန်းစီတွေကဘာလို့ကြတယ်လဲညှဥ်ဆက်တဲ့လူငယ်တွေຫນွေဦးတော်လိုင်းမှာပါဝင်တဲ့တတိုင်းပြည်လုံးမှာပါလာတဲ့လူငယ်တွေကိုနှိမ်တာဗောဗျာနှိမ်တာဗောပပဆက်ဆက်ကိုနှိမ်တာဗောเนาะနှိမ်တာဗောဒါပေမဲ့မျိုးဆက်တဲ့လူငယ်တွေကမျိုးဆက်တဲ့လူငယ်တွေကအဲ့လိုပိတ်လောင်မှုတားဆီးမှုတွေအားလုံးကိုအကွက်လှက်လှလေးတွေနဲ့ထောက်ထွက်သွားကြတယ်အဲ့တော့ပြင်သစ်တန်ယုံနဲ့တွေ့လို့ရှိရင်ပမာစကားမပြောဘူးပြင်သစ်လိုမျိုးပြောပြတယ်ဂျပန်တန်ယုံတန်မတ်နဲ့စကားပြောလို့ရှိရင်မြန်မာစကားမပြောဘူးဂျပန်စကားနဲ့ပြောပြတယ်ကိုရီးယားနဲ့ကိုရီးယားတန်ယုံနဲ့စကားတော့ပြောလို့ရှိရင်ဗမာစကားမပြောဘူးမြန်မာလူငယ်တွေပဲเนาะအရန်တော်တယ်ကိုရီးယားလိုမျိုးတိုင်းရိုက်စကားပြောကြတယ်เนาะအဲ့တော့လူငယ်တွေကသူတို့ရဲ့ဂျားတွေထဲမှာဗမာစကားဖြုတ်ချပလိုက်ပြီးတော့မှဂျပန်တာမတ်ကိုကိုယ်တိုင်သွားတွေ့တယ်ကိုရီးယားတာမတ်ကိုကိုယ်တိုင်သွားတွေ့တယ်လာအိုတာမတ်ကိုကိုယ်တိုင်သွားတွေ့တယ်เนาะအဲ့လိုမျိုးတောက်ချောက်ပြင်တဲ့အဲ့လိုမျိုးအဲ့တော့လူငယ်တွေကဘာလဲဆိုလို့ရှင်လက်နက်မရှိတော့ညာလဲပဲလူငယ်မှာဘာပေါ်သွားလဲဆိုလို့ရှင်လူငယ်မှာညာနာစွမ်းရည်ညာနာစွမ်းရည်ပေါ်သွားတယ်ညာနာစွမ်းရည်ကဘယ်လောက်ထိထက်မြက်ကြလဲဆိုလို့ရှင်မျိုးဆက်တဲ့လူငယ်တွေမှာအဲ့ဒီຫນွေဥတော်လိုင်းကြီးကိုစပြီးဖြစ်တော့ဟာဆိုလို့ရှင်အကြမ်းတ်စစ်ကောင်စီဘယ်နေရာမှာဘယ်ရော့ကတ်မှာဘယ်လောက်အုပ်စုရှိတယ်ဆိုတာဆော့ဝဲကိုထွင်နိုင်တဲ့လူငယ်တွေရှိပါတယ်နော်အဲ့လိုမျိုးဆော့ဝဲအတက်ပညာပိုင်းဆိုင်ရာမှာလဲလူငယ်တွေကအင်မတန်ကိုကြွန့်ကျင်တာကိုတွေ့ရတယ်အဲ့တော့အကြမ်းတ်စစ်ကောင်စီကသူတို့ရဲ့ဘတ်တော်သားတွေတော်တော်များများတော့ညီမလူငယ်တွေကိုမျိုးဆက်တဲ့လူငယ်တွေကိုနှိမ့်တာပေါ့။တော့အဲ့ဒါအယွန်းဆုံးပဲ။ဘာလဲ?အညွန့်တူတူတူတက်လာတဲ့လူငယ်တွေကိုနှိမ့်နေ။အညွန့်တူတူတူလွင့်နေတဲ့လူငယ်တွေကိုဖဲ့တယ်။ဒါတွေကအင်မတန်ယုံမုန်းစရာကောင်းတယ်။နော်။အဲ့တော့မြန်မာပြည်သူပြည်သားဆိုတာကအကြမ်းမဖက်ရဘူး။ဒါကိုယ်အိမ်တွင်းပြဿနာလည်းဖြစ်တယ်။ဘာဖြစ်လို့ဒါကိုယ်အိမ်တွင်းပြဿနာလည်းဖြစ်တယ်။ကိုယ်မြန်မာပြည်သူပြည်သားတွေကိုဒီလိုနှိမ့်ရမလား?ဒီလိုမျိုးဆက်ဆံမလားအကြမ်းတ်စစ်ကောင်စီဘက်ကအကုန်လုံးတော့ကြံ့ခိုင်ဖွံ့ဖြိုးရေးအတင်းအကောင်တွေအကုန်လုံးလှောင်တာ
မပြည်သူပြည်သားတွေကိုလောင်တာမင်းတို့မှဘာမှမရှိဘူးမင်းတို့အိမ်တွေကိုငါတို့ဖျက်ဆီးမယ်မင်းတို့မိသားစုငါတို့ဝင်ပြီးတော့မှမင်းတို့မိသားစုတွေရဲ့အိုးတွေခမင်းတွေခွက်တွေပလုံးတွေငါတို့အကုန်လုံးစောက်ကပ်မယ်တကယ်လဲစောက်ကပ်ပါတယ်တကယ်လဲလုပ်ပါတယ်မင်းတို့ငါတို့တတ်မယ်ဖျက်မယ်အချရတာအဲ့မှာအဲ့မှာလှုပ်ကြတာအဲအဲ့လေအဲ့တော့မြန်မာပြည်သူပြည်သားတွေကတော့အဲ့ဒီယာနီမှာတစင်ဖြီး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 နဲ့နောက်ဆုံးကြတော့မြန်မာပြည်သူပြည်သားအမှမထင်မပဲနဲ့ဒူရီဒူရီဆိုပြီးអော်နေတဲ့လူငယ်တွေအားလုံးကဒူရီဒူရီလို့អော်နေတဲ့လက်တရဲ့လက်ထဲမှာဘာဖြစ်လာလဲဆိုလို့ရှိရင်ရရလက်နဲ့ကင်ဆွဲဖို့အတွက်ဆိုရဲဟာတွေဖြစ်လာတယ်။အဲ့တော့ဘာမှမရှိသေးဘူးเนาะအဲ့တော့ပြည်အမှပြည်ပမှာရှိနေတဲ့လူတွေကမြန်မာပြည်တွင်းမှာရှိနေတဲ့အားလုံးကနေတော့မှရှိစုမဲ့စုလေးတွေစုပြီးတော့ပေးကြတာပေါ့เนาะတထောင်တန်းနိုင်တထောင်9000တန်းနိုင်9000 2000တန်းနိုင်2000 1000တန်းနိုင်1000900ကျက်တန်းနိုင်900ကျက်တန်းနိုင်ကဲအဲ့ဒါမျိုးလေးနဲ့စူပေါင်းပြီးတော့မှမျိုးဆက်တဲ့လူငယ်လေးတွေတော်လိုင်းတမားတွေအားလုံးကိုစပြီးမွေးထုတ်လာတာအဲ့ဒီဟာတွေအဲ့မှာအန်ယူဂျီလည်းပေါ်လာပြီးတဲ့နောက်ပိုင်းမှာတောက်ချောက်ဒါကျွန်တော်တို့ဘီဒူကောက်ွယ်တပ်ဖွဲ့တွေဖြစ်လာတယ်ဥယျာဉ်ဘုံတို့ကစတောက်ချောက်အဲ့ဒီမှာကျွန်တော်တို့ဥပဒေတိဆောက်တယ်ပေါ့နော်စီရေးဥပဒေတွေတိဆောက်တယ်စီရေးဥပဒေတွေတိဆောက်ပြီးတော့မှဒါတိုက်ပွဲတစ်ခုတိုက်လို့ရှိရင်ဘယ်လိုပုံစံဘယ်လိုနီးစတစ်တွေနဲ့တန်းရမလဲနောက်ပိုင်းမှာဘလို့ကြညာကြတွေထောက်ရမလဲဥပဒေတွေကိုအရင်ဆုံးတင်ပေးတယ်အဲ့တော့တိုက်ပွဲကလည်းတိုက်ရသေးတယ်တော်လန်ကြီးကလည်းလောရသေးတယ်တင်ကြိုင်းကလည်းလာသေးတယ်အဲ့တော့အဲ့လိုမျိုးတွေမှာအဲ့တော့မြန်မာပြည်သူပြည်သားတွေအားလုံးကတော်လန်ကြီးမှာဘလောက်တိတ်ဆိတ်ရထက်တန်တယ်လဲဆိုလို့ရှိရင်အန်ယူဂျီကနေပေါ်မှာချမှတ်ပေးလိုက်တဲ့စီရင်နဲ့ပတ်သက်တဲ့ဟာတွေအားလုံးကိုအရှိန်အဟုန်လင်းမြန်စွာနဲ့အားလုံးကလိုက်နာနိုင်စွမ်းကိုအဲ့မှာတော့တွေ့ရတယ်အဲ့ဒီမှာတစ်ခါလဲဖြည်းဖြည်းချင်းစီနဲ့တတိုင်းနဲ့လက်နဲ့ရှိလားဆိုတော့လည်းမရှိပါဘူး။ဒါပေမဲ့အကြမ်းမတ်စစ်ကောင်စီကိုတော်လန်မှုအတွက်အသင့်အနေထားတော့မြန်မာပြည်သူပြည်သားတွေမှာအစင်သင့်ရှိတဲ့အနေထားတစ်ခုရောက်သွားတယ်။အဲ့တော့အကြမ်းမတ်စစ်ကောင်စီတွေဘက်ကဘာအဲ့လိုမျိုးအတော်အတွင်းမှာပေါ့နော်ဒီဘာလုပ်နေတယ်လဲဆိုလို့ရှိရင်တရင်အဖြတ်မောက်တရင်စာရှင်းလင်းပွဲလေးတွေလုပ်တယ်။ပြောချင်တာကတရားဝင်အစိုးရမဟုတ်တဲ့သူတွေတရင်စာရှင်းလင်းပွဲတော့လုပ်ပိုင်ခွင့်မရှိဘူး။အကြမ်းမတ်စစ်ကောင်စီကတရင်စာရှင်းလင်းပွဲလုပ်တာဒီဒါတရားမဝင်ဘူး။တရားဝင်တရင်စာရှင်းလင်းပွဲကိုအနိုင်ရအစိုးရကတာလင်တရင်စာရှင်းလင်းပွဲလုပ်ပိုင်ခွင့်ရှိတယ်။အဲ့တော့တို့ကမြန်မာနိုင်ငံမှာအိမ်ကွင်းဆိုတော့တို့ကကြီးနိုင်ငံချင်းလုပ်တာပေါ့။ငါတို့ကအမေစုလည်းငါတို့ထိမ့်ဖမ်းချုပ်ထားလိုက်ပြီ။တမရကြီးဦးဝင်းညို့လည်းငါတို့ကဖမ်းချုပ်ထားလိုက်ပြီ။ NLD နဲ့ပတ်သက်တဲ့လူတွေအားလုံးလည်းငါတို့ဖမ်းချုပ်ထားလိုက်ပြီ။ Okay ငါတို့တရင်စာရှင်းလင်းပွဲလုပ်ပြီးတော့မှကဘာကြီးကိုလိန်ကြမယ်။နံပါတ်1တိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့မြန်မာပြည်သူပြည်သားတွေကိုလိမ်မယ်ပြီးလို့ရှိရင်အကြမ်းမတ်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေအားလုံးကိုလိမ်မယ်အဲ့တော့ငါတို့ဒီလိုမျိုးသတင်းစာရှင်းလင်းပွဲတွေတောက်လျှောက်လုပ်မယ် NLD မဲခိုးတဲ့ NLD မဲခိုးတဲ့ဆိုတဲ့အဲ့လိုမျိုးဝါဒနဲ့သူဆွဆွဲချင်းနေတဲ့သူတို့တွေကတောက်လျှောက်ကိုတို့တွေကလုတ်တာအဲ့တောက်လျှောက်တို့တွေကအဲ့လိုမျိုးဆွဆွဲမှုတွေနဲ့တောက်လျှောက်သတင်းစာရှင်းလင်းပွဲအစိုးရလည်းမဟုတ်ပဲနဲ့ပြည်သူလူထုကလည်းတတ်မှတ်ထားရလည်းမဟုတ်ပဲနဲ့အဲ့ဒါပြည်သူလူထုကဘာလို့လဲတောက်လျှောက်ဂျင်းထဲတဲ့သတင်းစာရှင်းလင်းပွဲတွေသူတို့တွေကတောက်လျှောက်လုပ်တယ်နော်သတင်းစာရှင်းလင်းပွဲအတုလေဘယ်သူကအတိမပြုလို့လဲတနိုင်ကလုံးကအတိမပြုလားတိုင်းနဲ့ပြည်နဲ့14ခုလုံးကလက်ခံလားလက်မခံဘူးအာဆီယံကရောလက်ခံလားလက်မခံဘူးနောက်ဆုံး UN ကရောလက်ခံလားလက်မခံဘူးကမ္ဘာနိုင်ငံအသီးသီးကလက်ခံလားလက်မခံဘူးသူတို့သတင်းစာရှင်းလင်းပွဲတီမအောင်မြင်လို့နောက်ပိုင်းမှာအဲ့အကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲတော်မှာကြက်ပြောက်ငှက်ပြောက်ပျောက်နေတာတော့နည်းနည်းကြာနေပြီစုံမဲလုံးတို့နော်ပထမတော့ဗာလဲမဲတဲ့နောက်ကျတော့ကြက်ပြောက်ငှက်ပြောက်ပျောက်သွားတယ်သူတို့ရှုံးနေမှန်းတီတော့သူတို့သတင်းစာရှင်းလင်းပွဲမလုပ်ရဲဘူးဖြစ်နေအခုရက်ပိုင်းတီတော်တော်များနေပြီညာနေပြီအဲ့တော့ဟိုသူတို့တွေရဲ့ကလိန်ကစင်အခွက်တီအားလုံးကအုတ်ချုပ်ရည်တည်ပျက်စီးသွားတာကြာပါပြီအကြမ်းမတ်စစ်ကောင်စီရဲ့အုတ်ချုပ်ရည်တည်ပျက်စီးသွားတာကြာပါပြီမအောင်မြင်ပါဘူးအဲ့တော့အဲ့ဒီမှာပြည်သူလူထုကတော့တတိရှင်လိုက်ခဲ့ဆိုပြီးတော့မှ international အစိုးရကိုတခါတယ်ကျွန်တော်တို့တွေအားလုံးကဖွဲ့စည်းထားတယ်လှုပ်ထားတယ်နောက်ပြည်သူလူထုဖွဲ့စည်းထားတဲ့ NUG အစိုးရကလည်း international level ကိုတောက်လျှောက်သွားပါတယ်အဲ့တော့ international အစိုးရကိုဖွဲ့စည်းထားတဲ့အခါမှာလည်းအကြမ်းမတ်စစ်ကောင်စီတွေကကြည့်ရပါလေမင်းတို့ကပါလေလေလိုင်းရအစိုးရမင်းတို့ကလေလိုင်းရအစိုးရလေလိုင်းရအစိုးရအဖျံခွေးတွေပါအဖျံခွေးတွေပါမင်းတို့တော်တူးတဲ့အစိုးရတွေပါနော်တတိယနိုင်ငံကိုမျှော်တဲ့အစိုးရတွေပါအ
เอ็นเล่ที่เราไม่รู้หน่วยอุตุอะไรมากระบะไหนเนี่ยที่ดีกว่าปฐมาอุซงขี่ทัวร์คนยาเนี่ยสุยาไปดูเลยเอ็นรู้จีแบบเจ๊เด็กเกิดได้ไงเงาสูรุษเนี่ยพูดสิลุสิลุกับเราสาวิสูรุยาวตัวเราไปเนาะโอ้โหเบนี่ใจใจเด็กเนี่ยตัวเราสาวิสูรุยาวตัวเด็ดเนาะใจเด็กเนี่ยอะไรตัวใจเด็กหาวตัวเข้าไปละไอ้รอลีลาอาสุยาสุรีลูเรียกระบะอุปนิเดอเชยมา ลีลาอสุวาสุระบาลเลยกระเป๋าปั้นนี่เลยใช่ไหมอาจารย์มาสิกาวสิกามีปีรัวเรามาทัวร์เยอะเลยพอพี่นี่ตัวเราตัวนี้เงี้ยนะเนาะตัวนี้เงี้ยนะบอกว่าภาษาสันนิยมเมนูเยอะเลยเท่าไหร่พามีเมนูอะไรบ้างเมนูงารุตัลลุยาเมนูมีดาวสุรีเมนูไอ้นี่เมนูยันนามาลีกงารุตัลลุยาเลยพิลลุยาเลยเพราะอาจารย์มาสิกาวสิ สกายได้มาชินีเนี่ยจวัดจะชูมาชินีเนี่ยไอ้นิวตุรุพิเศษเกเรไอ้จวัดจะชูมาชินีเนี่ยมีดาวสุริกาเยสุบิโรมาลีชามาตุรุพัสดุอาชานีจาร์ลุยท่านเองก็มาพัสดุอาชานีจาร์ลุยมีอันนี้ป่ะเลยตุรุยาบาลาเปียวเลยสุรุษีจันนารุยเอกุริมาริอันนั้นมาตั้งหลายปีเลยอะไรเจ้าวิบ่าวตัวมาเทรนนิ่งตั้งหลายเลยเล่าหนิเยเยสัสสะข้าแม่ผมมาจีดิบุ หนูอุดรเลยเนี่ยปฏิบัติมาสั่นละอชีรีขมยาลุสั่นตุรีอปายปายนี่ขมยาลุลาอุเมลาอุเมใช่เปล่าไปไหมขุนยี่ยาลุเชนเจ้าชาวใช่เปล่าไปไหมหนูอุดรเลยเนี่ยปฏิบัติสั่นละอปายอปายอปายลีรีอปายอปายอปายลีรีเป็นยาปีลีรีลาอุเมเนาะเป็นยาปีลีรีอติตยาลีรีลาอุมาเมนูอันยาอีเล่าเจ้าอุมาเมนูไอเชนจามาเมนูปปัสสะตมัยอเมนซาจิยาปตุจันเลยสุราโก เมนูตุยเลยไหมเนาะไอ้เราตุรีอาโอ้ลีลาสุยาวาลูกพี่นี่สุยากะอาเจียนส่งไปเจ้าตัวเลยกระบะขี่ปั่นนี่นะเราจะสวิสุลูเชนพุชิกลุสุลูเชนฮ่าเปลี่ยนได้กูยาวตัวเลยเปลี่ยนได้ยาวตัวประมาณเปลี่ยนได้ประมาณห้าถึงแค่แต่ดันลูเรียนด้วยสกายเปียวพาราเปลี่ยนเสียงลูเลมลูอันมันเลยไม่เอาเลย ไม่เอาเลยอาเซียนซีวีตัวละอาเซียนซีวีตัวละขมยาลูบลาวโกเนี่ยมีอาทิตย์นี่เลยไม่เอาเลยอาเซียนซีวีตัวละบลาวโกเนี่ยมีอาทิตย์นี่เลยขมยาลูอาจารย์มาสิกองสิบแปดก็เซียนทบใหญ่ละทบใหญ่ละอาเซียนเจ้าอาเซียนซีวีเปลือยลูมิวอาเซียนลูมิวเซียนเรามาเจ้าชีปันบีเรามาตัวเลยไม่เอาเลยอาเซียนคีเซียนเซียเนี่ยปฏิบัติกงจ้าเซียดีอาลูกเมนู อาจารย์มาสิกองสิบประการนี้เรามาเตรียมไอ้สิ่งกูเมนูทุกอย่างเลยล่ะเมนูทุกอย่างเลยเนาะเมนูทุกอย่างเลยมาเต้าเราสวีสุกินเนื้อตัวอะไรขี้เส้นนี้ปลาล็อกกูเนี่ยปลาล็อกจ้าเนี่ยก็ลบมาตั้งชีวิตอ่ะเมนูอาจารย์มาสิกองสิบเรากงจ้ามุมมีชิวพูดชิวกลัวสุยาวตัวละเดี๋ยวล่ะปัตตานีไม่รู้ ปัตตานีรู้ละไม่รู้เออเมนูไหนเนี่ยลิตัวเล็กคุ้มยังสุยังอีกว่าแต่เดียวนั่งเงี้ยกูตัวไม่กูตัวเองว่าป้าพี่เลยย่าพี่เลยเนื้อเกะเกะอะไรฮัลลีเลยสุยังว่าฮ่าฮ่าอีอย่างวารีว่าอีอย่างวารีว่าสุดเมนูเรียกก็รู้ว่าบาลเพื่อบาลเพื่อเลยเราเปล่าเงี้ยอะไรกูเมนูกูเกะนี่เลยเจ้าอุ้ยเลยลุยเอาเงี้ยละ เมนูกู้เงินนี่เลยรู้เลยเมนูกู้เงินนี่เลยอาจารย์มาสิกองสี่เลยสูงเงินอุบารุญยารุรู้ยาวเงินละรู้ยาวเงินละเยอะกว่าเที่ยวเวลาเนาะมาเยอะกว่าเที่ยวมาชินีเลยเยอะกว่าสองรีรุ่นนี่เลยคุยเรามาเมนูอธิบายมาพิวมาถ้าสักกี่เรามาใส่อะไรเยอะกว่าเที่ยวมาชินีเลยรีรุ่นนี่เลยคุยเวซ่าเส้นนี่เรามาเมนูอธิบายมาพิวรูปเยอะเจนะถ้าอันนั้นเดียข้าเลย ป้าเจ้าดีลูกมีโอชนารูปย้อนในยานนี่เดี๋ยวล่ะยามาในงานกูเชื่อลูกยามาปีดูปีด้าเชนิงกูจำมูทารูยามาปีดูปีด้าเลยอารมณ์ก็ซีเซนลาเลยตุยดีอารมณ์ยังเว็บบาวารีสกัลลูนี่อันนี้ทว่าลาลูกมีนูงารุยสีกันนี่ทว่าเดชไลน์ลงจีแทนิกูมีนูจำมาสิกองเสียดีทำมาขนาดนู้นทารีดียามาปีดูปียามาในงานตุยามาในงานดารีย์จำบุเอเซมันนี่อะไรมาทว่าจ้าละ
မြန်မာလွတ်လပ်ရေးတဲ့မြန်မာပြည်သူပြည်သားတွေရဲ့အသက်သွေးချွေးတွေကနေထွက်လာတဲ့တော်လှန်ရေးအစစ်အဲ့ဒီကနေပေါက်ဖွားလာတာတန်တန်လေးစိတ်ရှင်းတဲ့မျိုးဦးတော်လှန်ရေးမှာမင်းတို့အကြမ်းမစစ်ကောင်စီတွေဘက်ကဘလို့ပုံစံနဲ့ပါဝင်တယ်လေတို့ပြည်သူလူထုတတိုင်းပြည်လုံးကရောဘလို့ပုံစံမျိုးကနေစခဲ့တယ်လေဆိုတာမြေဩဇာချင်းမတူဘူးမင်းတို့အကြမ်းစစ်ကောင်စီရဲ့မြေဩဇာကတရုတ်ကွန်မြူနီအပေါ်မှာတိဆောက်ထားတာမင်းတို့အကြမ်းစစ်ကောင်စီရဲ့အခြေခံအုံမြင့်တွေကရုရှားပေါ်မှာတိဆောက်ထားတာမင်းတို့အကြမ်းတ်စစ်ကောင်စီရဲ့အခြေခံအုံမြင့်တွေကအာဏာရှင်အားလုံးပေါ်မှာမင်းတို့ကတိဆောက်ထားတာတို့မြန်မာပြည်သူပြည်သားတွေတောင်ပေါ်မြေပြတ်အားလုံးရဲ့အောက်ခြေအခြေခံအုံမြင့်မြေအလွာအစီအုံမြင့်ချတာတွေအားလုံးကတိုင်းနဲ့ပြည်နယ်14ခုလုံးတောင်ပေါ်မြေပြတ်မခွဲခြားမြန်မာပြည်သူပြည်သားတွေပေါ်မှာအရေးဆုံးချခဲ့တာမြန်မာပြည်သူပြည်သားတွေပတ်သက်မရှိဘူးထမင်းတထုပ်ပဲပေးတယ်ဟင်းတထုပ်ပဲပေးတယ်ရော့အိမ်ပြန်လို့ရှင်သားကြီးမင်းတို့မှုအတွက်9000ဆိုပြီးဒီတိုင်းမဲ့ဖောက်ဖက်ပြီးတော့ထည့်ပေးလိုက်တာဒါပေမဲ့အဲ့ဒါကအောက်ခြေအရန်ခံသွားတယ်ပွားသွားတာမင်းတို့ကအဲ့တော့ရည်တာပေါ့ဟင်းခုမှကြီးစားအဲ့ဒီ9000နဲ့အိမ်ပြန်လန်းစီပေးတယ်အဲ့ဒီ9000နဲ့အိမ်ပြန်လန်းစီပေးတယ်အဲ့လိုကောင်တွေကငါတို့တန့်ရင်တေးပါလိအဲ့လိုကောင်တွေကငါတို့တန့်လိုက်လွင်သွားပါလိအဲ့လိုမျိုးကောင်တွေကိုငါတို့ကချိန်မိုးလိုက်လို့ရှိရင်လစ်သွားပါလိဆိုမင်းတို့နှိမ်ငဲကြတာလိအေးအဲ့ဒီ9000အိမ်ပြန်လန်းစိအခုမြန်မာပြည်သူပြည်သားတွေကနေအဲ့ဒီအိမ်ပြန်လန်းစိ9000မပေးတော့ဘူးအိမ်ပြန်လန်းစိ9000မပေးတော့ဘူးအိမ်ပြန်လန်းစိ9000ထည့်ပေးတဲ့နေရာမှာစနိုက်ပါတနတ်ထည့်ပေးလိုက်တယ်စနိုက်ပါတနတ်ထည့်ပေးလိုက်တယ်မင်းတို့ရဟတ်ရင်တွေကိုထုချဖို့အတွက်ထုချလို့ရတဲ့ပစ္စည်းတွေထည့်ပေးလိုက်တယ်ပြလို့ရှိရင်မင်းတို့အကြမ်းတ်စစ်ကောင်စီကားတွေအများကြီးသွားတယ်မလားထောက်ဖို့ကားတွေရောစစ်ကားတွေရောနည်းနည်းသီးတွေထည့်ပြလိုက်တယ်9000မထည့်ပြတော့9000ထည့်ပြတဲ့ခင်မဟုတ်တော့အခုကနည်းနည်းသီးထည့်ပြတယ်ကြောက်တားကြီးနည်းနည်းသီးမင်းဘယ်နှလုံးလို့လဲဟာအမေအဖေနည်းနည်းသီးအလုံး9000လို့လေရော့ဒါမရှိအိမ်ပေါင်တယ်ကွာချရော့ထည့်ပြလိုက်တယ်ဟဲ့မြေကွက်ရောင်းတယ်ကွာရော့ထည့်အကားရောင်းတယ်ကွာထက်9000မပြီးတော့ဘူး9000မပြီးတော့နောက်ပြီးတော့မှဘလောက်တိအပေါ်အောက်အကောလုံးကညညွတ်မှုတွေပို့ပြီးတော့မှရှိလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာဒီတိုင်းသားတက်တည်နဲ့ PDF တီဒီပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုကောက်ခွဲစောက်လျှောက်ပါတယ်စကားဝဲဆောက်ချောက်ပေးနေတဲ့အဖွဲ့တွေဖြစ်ပါတယ်ဆိုတာဒေါက်တာဆာဆာတကဘာလုံးပတ်ပြီးတော့မှတန်တမန်အကောလုံးလွတ်ထားပြီးသွားပြီအချမ်းမဲ့စစ်ကောင်စီကအဲ့ဒီအချိန်မှာသူကအာနာယူတော့အာနာယူတော့ဟိုတရင်းစာရှင်းလင်းပွဲဂျင်းစုံမဲလုံးစုံမဲလုံးရင်လာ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 မြန်မာတပြည်လုံးငါတို့ဂျင်းထဲရအောင်ငါတို့တက်တီကိုလည်းဂျင်းထဲရအောင်လာရောတရင်းစာရှင်းလင်းပွဲလှုပ်ပေးစမှာငါစုံမဲလုံးရကွာလှုပ်ပြီးတော့ဟိုတရင်းစာရှင်းလင်းပွဲဟိုโอ้မရှိလို့ရှိရင်လဲကွာမင်းတို့မွေးစားထားတဲ့သတင်းစာရှင်းလင်းပွဲဂျင်းထဲဖို့သတင်းတောက်အတုတွေခေါ်ခဲ့ကွာအဲ့ဒီကောင်တွေအားလုံးစုပေါင်းပြီးတော့မှဟိုကလုတ်ကွာငါတွက်ကွာเนาะသတင်းစာရှင်းလင်းပွဲလုတ်ကွာဆိုတော့တို့အားတို့ငွေကြေးလေးတွေပေးပြီးတော့မှအမေးအမြန်းလေးတွေဂျင်းထဲတဲ့ဟာလေးတွေသတင်းစာရှင်းလင်းပွဲလေးတွေဒီစုံမဲလုံးတော့လှုပ်နေတဲ့အချိန်မှာဒေါက်တာဆဆာတို့ပါတော့ခြေလန်းသွက်တလာနေတယ်တခါလဲသွားဂျပန်နိုင်ငံနဲ့လည်းသွက်တွေ့တာပဲဂျပန်လွတ်တော်နဲ့လည်းတွတ်တိတာပဲကိုရီးယားလွတ်တော်နဲ့လည်းတွတ်တိတာပဲပြင်သစ်လွတ်တော်နဲ့လည်းတွတ်တိတာပဲဥရောပလွတ်တော်ကြီးနဲ့လည်းတွတ်တိတာပဲမြန်မာနိုင်ငံမှာဒီတိုင်းသားတက်တိနဲ့ဒီကျွန်တော်တို့ဒီပြည်သူလူထုကနေတော့မှရွေးချယ်ထားတယ် PDF တွေအားလုံးဒီတရားဝင်ပြည်သူလူထုနဲ့ပတ်သက်ပြီးတော့မှတရားဝင်ဖြစ်ပါတယ်ဆိုတော့ကြောင့်အကုန်လုံးကဘာကြီးကိုတခါလေးပြောပြပြီးသားပြောပြပြီးသားအဲ့တော့အကြမ်းတ်စစ်ကောင်စီရဲ့ဘဝအဲ့ဒါပဲအဲ့တော့မျိုးဆက်တဲ့လူငယ်တွေကဘာနဲ့တူလဲတိလားအိမ်တအိမ်မှာအိမ်ဆောင်နဲ့အဆောင်တူရဲကောင်စစ်တီတွေနဲ့တူတယ်မျိုးဆက်တဲ့လူငယ်တွေဆိုတာညှားတစင်းနဲ့လည်းတူတယ်ဝိဟိမှာပြစ်လွတ်လိုက်လို့ရှင်အင်မတန်ကိုအဆွဲပေါင်းမြောက်များစွာပြာထွက်တဲ့လက်နက်တွေနဲ့လည်းတူတယ်မြန်မာနိုင်ငံအိမ်ကြီးကိုပြိုကွဲသွားအောင်အကြမ်းတ်စစ်ကောင်စီကအစိတ်စိတ်အမောမောသူတို့တွေကနေပြီးမှသွေးထိုးလှုံ့ဆော်ပြီးတော့ကြံစီနေတဲ့အချိန်မှာမြန်မာပြည်တပြည်လုံးကိုမျိုးဆက်တဲ့လူငယ်တွေကတမရရှိလားဆိုတော့လေတမရမရှိသေးပါဘူးဝင်ကြီးရှိလားဆိုတော့လေဝင်ကြီးမရှိသေးပါဘူးဘာတူမှမရှိသေးတဲ့
အချိန်ကလေးကအန်ယူဂျီအစိုးရမပေါ်လာခင်ကလေးကမျိုးဆက်တဲ့လူငယ်တွေကမြန်မာနိုင်ငံအိမ်ကြီးကိုစောက်ရှောက်ခဲ့တယ်၊ကာကွယ်ခဲ့တယ်၊အသက်ပေးခဲ့တယ်။ပြီးလဲပြီးတော့တောက်လျှောက်အန်ယူဂျီအစိုးရလည်းတောက်လျှောက်အရှိကိုအပြေးတွေတောက်လျှောက်ပြေးတဲ့အခါမှာမျိုးဆက်တဲ့လူငယ်တွေကလည်းတောက်လျှောက်အနောက်ကနေလိုက်နိုင်တယ်။အဲ့တော့ပြောတာပေါ့တောထဲကိုရောက်သွားတဲ့လူကြီးခင်ဗျားတို့အထင်သွားသိနေတဲ့အခုတောထဲမှာစေးပေးကန်းနေရှိနေပြီ၊စေးုပ်နေရှိနေပြီ။တော်တော်တော်ဆိုပြီးတော့မှခင်ဗျားတို့အထင်မြင်သေးခဲ့ကြဒီကောင်နေတော်ခိုတာဒီကောင်နေတော်ခိုတာအဲ့ကောင်နေတော်တယ်မှာငပ်ပြတ်ပြီးသေမှာနောက်ထပ်3နှစ်4နှစ်5နှစ်ကြာလို့ရှင်နောက်ထပ်10နှစ်ကြာလို့ရှင်အခုတော်ခိုခဲ့တဲ့နေရာတွေကကဘာမှာရေပန်းအစားဆုံးသောနေရာတွေဖြစ်လာမှာကဘာမှာတကဘာလုံးကလာကြည့်ခြင်းတဲ့နေရာတွေဖြစ်မယ်အဲဒီနေရာတွေကတော့ကျွန်တော်တို့ရဲ့ဒီဒါຫນွေဥတော်လိုင်းမှာတမိုင်းဝင် PDF တွေရဲ့စကန်ဖြစ်ပါတယ် PDF တွေရဲ့ဒီအကြောင်းသူအကြောင်းသားတွေရဲ့အဲအမမခီးသွားလာရေးတွေအမသွားပြီးတော့မှအဲ့ဒီနေရာတွေကိုမလုပ်မလဲတလားသွက်ရှင်းပြတာပေါ့နော်ဒါဒီနေရာတွေမှာကျွန်တော်တို့ဒါတော်လိုင်းအတွက်ဘယ်လိုပါဝင်လာကြတဲ့နေရာတွေဖြစ်ပါလဲဘာတွေဖြစ်ပါလဲညာတွေဖြစ်ပါလဲဆိုတော့သွက်ရှင်းပြခင်ဗျားတို့တော်လဲပါတော်လဲတော်လဲဆိုတဲ့ခင်ဗျားတို့တွေကပြောခဲ့တဲ့လူတွေအားလုံးကမြန်မာနိုင်ငံရဲ့မြေကြီးတွေတံပိုးတွေပြည်နယ်နဲ့တိုင်းဆက်လေကူလုံးကြီးရဲ့တံပိုးခင်�ျားတို့မှမသိသေးတာတော်ရီတောင်ကြီးရဲ့တံပိုးမှာခင်ဗျားတို့မှမသိသေးတာလူတွေရဲ့ရေကန်မြေကန်သဘောတဘာဝတွေရဲ့တံပိုးမှာမသိသေးဘူးမသိသေးလို့ခင်ဗျားတို့တွေအားလုံးကလှောင်ပြောင်ကြတာပေါ့လှောင်ပြောင်ကြတာပေါ့အခုတောထဲမှာမီးတွေလင်းနေပြီအခုတောထဲမှာစာတင်ကြောင်းတွေရှိပြီအခုတောထဲမှာစေယုံတွေရှိပြီအဲ့ဒီတောထဲမှာရှိနေတဲ့စေယုံကအုပ်ချုပ်တဲ့သူတွေကရန်ကုန်မြို့မှာအထုကုပါရဂူတွေတဲ့အရေးချင်းအစတရာမကတက်ကျွမ်းတဲ့လူတွေကတောထဲမှာရောက်နေပြီအခုရန်ကုန်မြို့မှာအခုအုပ်ချုပ်နေတဲ့ကောင်တွေအကြမ်းမဲ့စိတ်ကောင်စီရဲ့လက်အောက်မှာအုပ်ချုပ်နေတဲ့ပါရဂူတွေဘာတွေညာတွေအားလုံးကဘာပညာမှမတတ်ဘူးဘာအရေးချင်းမှလည်းမရှိဘူးကိုယောင်ဝါဤယောင်ဝါယောဂတစ်ခုစစ်ဆေးလိုက်လို့ရှင်ဒါသည်တေချာသလားမတေချာဘူးလားဆိုတာသူတို့ကိုယ်တိုင်ကိုယ်တော်မှမှဟိုဒင်းလဲပြီးတော့မှဆုံးဖြတ်ခတ်နေတဲ့အဖွဲရောက်ကောင်တွေဟိုတော်ထဲမှာရှိနေတဲ့လူတွေအားလုံးကဘလောက်ထိညံ့ရင်ပြေးလဲတလားတခါလဲဖုန်းနဲ့ဆွေးနွေးပြီးတော့မှဘာစိတ်တောက်ပါဘာလုပ်ပါဘယ်လိုယောဂလုပ်ပါတခါလဲလှမ်းပြောနိုင်တဲ့သူတွေကအဲ့လိုမျိုးအဆင်ရှိတာရှင်းလို့မရဘူးအားအကြောင်းမလို့ဘာလဲကဘာအဆင်ကဘာအဆင်အနေနဲ့တွားနေတာအခုမင်းတို့တောထဲကလူကြီးမင်းတို့အရန်ကြောက်နေပြီတောထဲကပုပ်ကွေကိုမင်းတို့အရန်လန့်နေပြီစစ်ကောင်စီအရန်ကြောက်တူတုပ်သွားတယ်ဘာကြောင့်လဲတလားဘာကြောင့်လဲတလားသူတို့ရဲ့ဒီကျန်တဲ့လားတွေကအဆင်ကိုမပြောဘူးနော်ဟိုအခုဒီနောက်ပိုင်းစင်းတွေကိုပဲကျွန်တော်တို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကကြာဆုံးတာထောင်ချီတယ်လူကြီးထောင်ကြည့်တဲ့စင်းချုပ်ကြည့်လိုက်လို့ရှင့်အများကြီးကြတာအများကြီးသိတာရဲရင်နေတဲ့လက်တားတွေတိုက်လီနေတဲ့လက်တားတွေလည်းရှိလာတယ်အဲ့တော့သူတို့တော်တယ်တော်တယ်ဆိုပြီးအော်ခဲ့တဲ့ဟာတွေအားလုံးကတော်တယ်ကသူတို့စမုံတုံးပေးလိုက်တာပဲသူတို့မျိုးတုံးပေးလိုက်တာပဲအဲ့တော့ဘာတွေဖြစ်လာလဲအကြမ်းမဲ့စစ်ကောင်စီရဲ့ဘဝတွေကတဖြည်းဖြည်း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 နဲ့ကြာဆင်းမှုအပိုင်းတွေကိုရောက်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 သွားတယ်အဲ့ဒါပဲအခုတော်တဲ့ဝင်တဲ့ဟာက88နဲ့ဘာမှမဆိုင်ဘူးအခုတော်တဲ့ဝင်နေတဲ့သူတွေအားလုံးက international level ကိုတိုင်းရိုက်ဆက်သွယ်ပြီးတိုင်းရိုက်အလုပ်လုပ်နေတဲ့လူတွေကြီးပဲအားလုံးက idea လည်းမြင်တယ် IQ လည်းမြင်တယ်အတွေးအခေါ်လည်းမြင်တယ်အစွမ်းအစအရည်လည်းအကုန်လုံးရှိကြအဲ့ဒါအဲ့တော့ဘာတွေဖြစ်လာလဲသူတို့တော်တဲ့ကအစိုးရတော်တဲ့ကလူတွေပါတော်ပုံနေပါလေဆိုတဲ့ပုံကိုယ်တွေအခုကြတော့အဲ့ဒီတော်ရဲလူတွေရဲ့အစိုးရအန်ယူဂျီတို့ကပဲဘာဖြစ်သွားလဲကမ္ဘာအတိမတ်ပြုတဲ့အစိုးရဖြစ်သွားတယ်လေကြည့်အန်ယူဂျီကိုຫນွေဥတော်လိုင်းနဲ့ပတ်သက်ပြီးတော့မှထောက်ပံ့မှုတွေကန်ဒေါ်လာဘယ်လောက်လဲ136တန်းကျော်တယ်အဲ့ဒီတည်းကမဲ့ကိစ္စတွေအားလုံးအခုဥယျာဉ်ပေါ်ကအဲ့ဒီအထဲမှာမှဥယျာဉ်ပေါ်ကထပ်ပြီးကျင်ညာလေတော်လိုင်းအသုံးစရိတ်တွေအခုကျင်ညာလာပြီရတ္တိပြတ်ကိုကျင်ညာလာတာအဲ့ဒီမှာတော်လိုင်းအသုံးစရိတ်တွေကိုဘယ်လိုသွားမလဲဆိုတဲ့ဟာတွေအားစအခုရတ္တိပြတ်ကျင်ညာလာအဲ့တော့မြန်မာနိုင်ငံအဆင့်ဆိုတာမပြောချင်သေးဘူးမြန်မာမျိုးဆက်တစ်တည်းရဲ့ကျူးစားတဲ့အဆင့်တွေဖောက်ထွက်တဲ့အဆင့်ဟာကမ္ဘာအဆင့်အခုမြန်မာနိုင်ငံအခုရရှိထားတဲ့အစိုးရကမ္ဘာအဆင့်အစိုးရ international အစိုးရ international level fight တဲ့အစိုးရကျွန်တော်တို့အစိုးရအခုရထားတာအဲ့ဒီဘဝမှာနော်ဒါရတောက်ရခဲ့တဲ့အစိုးရမပါဝင်ဘဲနဲ့လှောင်ပြောင်ပြီးရေမောကြပြီးအဲ့ဒါကြောင့်ကျွန်တော်ပြောတာပေါ့
မြန်မာပြည်သူပြည်သားဖြစ်ပြီးတော့မှာမြန်မာပြည်သူပြည်သားအချင်းချင်းရဲ့ကြိုးစားမှုရလဒ်တွေကိုအထင်သေးတဲ့ကောင်းတွေကျွန်တော်တို့ကတော်တော်ကိုယွံတာတော်တော်ကိုယွံတာတော်တော်ကိုယွံတာဘာကြောင့်လဲမြန်မာပြည်သူပြည်သားတွေရဲ့တောင်ပေါ်မြေပြတ်မခွဲခြားဘဲနဲ့စစ်မှန်သောလွတ်လပ်ရေးကိုရအောင်ကြိုးစားတယ်စစ်မှန်သောဖက်ဒရယ်ဒီမိုကရေစီကြီးကိုဝိုင်းဝန်းထူထောင်နေတဲ့အချိန်မှာ သူတို့တွေကရေမောဟာတိုက်ပြီးလောင်ပြောင်ပြီးကဲ့ရဲ့ပြီးတော့မှပြည်သူလူထုရဲ့အသက်တွေကိုတတ်ဖြတ်ခဲ့ကြတယ်အခုတော့သူတို့အထင်သေးခဲ့တဲ့အစိုးရသည်သူတို့အထင်သေးခဲ့တဲ့ပြည်သူသည်ပတ်စံနဲ့တပြားမှမရှိခဲ့ပါဘူးဒီຫນွေဥတော်လိုင်းကိုပါဝင်လာကြတဲ့သူတွေအားလုံးမေးကြည့်လိုက်ဘာပတ်စံမှမရှိဘူးပတ်စံဆိုတာမူးလို့တောင်ရှူလို့တောင်မရှိဘူးအဲ့လိုမူးလို့တောင်ရှူလို့မရှိတဲ့ဒီຫນွေဥတော်
နဲ့စကားထပြောနေပြီကဘာအစင်နဲ့ထစကားပြောနေပြီအဲ့ဒါဘာလဲနိုင်ငံကိုဉာဏ်ပညာနဲ့စီလုံးမှုနဲ့တွေးစီးမှုနဲ့အလုံးတစိမ့်တဝမ်းနဲ့ချစ်ချင်းမေတ္တာနဲ့ပဲတည်ဆောက်လို့ရတယ်ဆိုတော့ကိုမြန်မာနိုင်ငံကတသိပြနေတာလက်နဲ့နဲ့တည်ဆောက်လို့ညာဘူးလက်နဲ့နဲ့တည်ဆောက်တဲ့အကြမ်းတ်စစ်ကောင်စီတွေဒီလက်နဲ့ရဲ့အောက်မှာပဲသူတို့တွေရဲ့အသက်တွေအလုံးကြဆုံးပြီးတည်ဆုံးစီရမယ်အခုကမ္ဘာနိုင်ငံအသီးသီးကအန်ယူဂျီအစိုးရကိုပဲအတိမပြူသွားတယ်အန်ယူဂျီအစိုးရကိုပဲလက်ခံသွားတယ်အခုကမ္ဘာအင်အားအကြီးဆုံးနိုင်ငံဖြစ်တဲ့ United States ကလည်းအန်ယူဂျီကိုအတိမပြူလိုက်ပြီအန်ယူဂျီကိုအတိမပြူလိုက်ပြီဆိုတဲ့အခါကျတော့အန်ယူဂျီကိုပဲအတိမပြူလိုက်ပြီဆိုတဲ့အခါကျတော့အဲ့ဒီကနေမှတစ်စင်ကျန်တဲ့နိုင်ငံနိုင်ငံအကုန်လုံးကလည်းပါဝင်လာကြလိမ့်မယ်ဟုတ်ပြီလားအဲ့ဒါပဲအဲ့တော့ကျွန်တော်ကခင်ဗျားတို့စိတ်ဝင်စားနေကျွန်တော်ပြောနေတဲ့မြန်မာနိုင်ငံကိုပဲစိတ်ဝင်စားကျွန်တော်ကခင်ဗျားတို့စိတ်ဝင်စားနေကျွန်တော်ပြောနေတဲ့မြန်မာနိုင်ငံကိုစိတ်ဝင်စားကျွန်တော်ပြောနေတဲ့မျိုးဆက်တဲ့လူငယ်တွေကိုပဲခင်ဗျားတို့စိတ်ဝင်စားမြန်မာနိုင်ငံမှာရှိနေတဲ့မျိုးဆက်တဲ့လူငယ်တွေကိုပဲခင်ဗျားတို့စိတ်ဝင်စားဟုတ်ပြီလားဟုတ်ပြီလားတချို့ကကျွန်တော်ဆက်စုတယ်ကျွန်တော်စိတ်ဝင်စားနေအဲ့ခင်ဗျားတို့အင်မတန်အရေးကြီးတာဒီကျွန်တော်ပြောနေတဲ့မြန်မာနိုင်ငံအရေးကြီးတယ်ကျွန်တော်ပြောနေတဲ့မျိုးဆက်တဲ့လူငယ်တွေအရေးကြီးတယ်အဲ့ဒါကိုပဲစိတ်ဝင်စားဟုတ်ပြီလားအတွေးခေါ်တွေခင်ဗျားတို့လာပြီးလွှဲမားတဲ့ဟာတွေကျွန်တော်ရဲ့ comment အောက်မှာကျွန်တော်တို့ကအခွင့်မပြုဘူးခင်ဗျားတို့ကြိုက်တဲ့မီဒီယာတွေအောက်မှာခင်ဗျားတို့တော့ပြောလို့ရတယ်နေတဲ့မြန်မာမှာခင်ဗျားတို့နဲ့ခင်ဗျားတို့ပေါက်ကြရ80 comment လာမှလို့မရဘူးတခါတည်းပြင်းလွတ်တာပဲပြင်းလွတ်တာပဲမရဘူးဒါကြောင့်ဟုတ်လားမြန်မာနိုင်ငံအကြောင်းပြောနေလို့မြန်မာလူမျိုးနွယ်လူမျိုးတိုင်းလူနယ်တိုင်းအကြောင်းပြောနေလို့မြန်မာပြည်နဲ့ပတ်သက်ပြီးတော့မှတကယ့်အတိတ်ပဲရှိတဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေရဲ့အကြောင်းပြောနေလို့ပေါက်ကရ80ခင်ဗျားတို့ comment လာမှလို့မြောက်တခါလဲပြန်ပါပဲနော်ပေါက်ကရ80လာလို့မြောက်ဘူးကိုမိသားစုအကြောင်းကိုပြောနေတာကိုအိမ်အကြောင်းကိုပြောနေတာကိုအိမ်ကြောင်ကိုမိသားစုကြောင်ပြောနေတာကိုခင်ဗျားတို့ရင်မောခြင်းတဲ့ကောင်ကြီးရှိသေးတယ်ဟာတိုက်ခြင်းတဲ့ကောင်ကြီးရှိသေးတယ်လာဆဲတဲ့ကောင်ကြီးရှိသေးတယ်ဘလို့ဟာတွေလဲကွအဲ့အကြောင်မလို့အဲ့လိုမျိုးဟာတွေအားလုံးကျွန်တော်တို့ကပယ်ထုတ်တယ်အခုတော့ကမ္ဘာအဆင့်တရားဝင်အတိမတ်ပြုခြင်းခံရတာဒီဘယ်သူလဲဘယ်သူလဲခင်ဗျားတို့အကြမ်းမဆစ်ကောင်စီကတော့မြောက်တိတ်ကိုင်းလို့ဟိုလဲလို့ဒီလဲလို့ဟိုလဲလို့ဒီလဲလို့နောက်ဆုံးတော့တရုတ်ကွန်မြူနီကလည်းစောက်ကလွတ်မှာပဲ။ဘာဖြစ်လို့လဲတဲ့လား။အောက်ချေအုပ်အခြေခံအုံမြင့်မကောင်းဘူး။အခြေခံအုံမြင့်မကောင်းတဲ့သူတွေကပြူကြမှာပဲ။အကြမ်းတ်စစ်ကောင်စီရဲ့အခြေခံအုံမြင့်တီးနေဦးတော်လိုင်းမှာသူတီးရှင်းလင်းပြတ်သားနေပြီပဲ။ဘာကြောင့်လဲ။မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးပေါ်မှာသူတီးအခြေခံအုံမြင့်မတီးဆောက်ထားဘူးဆိုတာကဘာကြီးကို message ပေးလိုက်ပြီ။အကြမ်းတ်စစ်ကောင်စီဒီအကြမ်းတ်အဖွဲ့စည်းတသက်တစ်ခုပဲဖြစ်တယ်မြန်မာပြည်နဲ့မဆိုင်ဘူးမြန်မာပြည်သူလူထုနဲ့လည်းမဆိုင်ဘူးတိုင်းနဲ့ပြည်နဲ့14ခုနဲ့လည်းမဆိုင်ဘူးသူဒီအကြမ်းတ်အဖွဲ့စည်းတစ်ခုပဲဖြစ်တယ်နေဦးတော်နိုင်မှာကျွန်တော်တို့အားလုံးကပါဝင်ရခြင်းရဲ့အဓိကတတ်တရားလည်းဒါပဲမြန်မာနိုင်ငံမှာအကြမ်းတ်စစ်ကောင်စီဒီတိုင်းနဲ့ပြည်နဲ့14ခုနဲ့လုံးဝမဆိုင်ဘူးဆိုတဲ့အရာကိုတကဘာလုံးကိုလည်းတစ်ခါတည်းသိအောင်လို့လည်းတတ်သိပြသနိုင်ခဲ့ပြီအကြမ်းတ်စစ်ကောင်စီဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေပေါ်မှာမညာတာပါဘူးလက်လက်အားကိုနဲ့သူမိုက်ယူရဲ့ဆံပါလေအနိုင်ကျင့်ပါလေတကဘာလုံးကိုအဲ့ဒီအရာပေါ်သွားပြီ
တကယ်လဲတကဘာလုံးကလက်ခံပါတယ်အကြံဘက်စစ်ကောင်စီသည်တကယ်ပဲအကြံဘက်အဖွဲ့အစည်းဖြစ်တယ်ဆိုတာတကဘာလုံးကလက်ခံသွားပြီမြန်မာနိုင်ငံရဲ့ရည်ရှိနဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့အနာဂတ်အတွက်မြန်မာနိုင်ငံမှာစိတ်ချရအောင်တော့အဖွဲ့အစည်းသည် NUG ပဲဖြစ်တယ်ဆိုတာကိုကမ္ဘာအင်အားကြီးနိုင်ငံကပုံသက်သေကောင်းအနေနဲ့အရင်ဆုံးလက်ခံပြလိုက်ပါတယ်အော်ကမ္ဘာအင်အားကြီးနိုင်ငံကတော့မှအရင်ဆုံးလက်ခံပြရတယ်ဆိုလို့ရှိရင်အတိအမှတ်ပြပြရတယ်ဆိုလို့ရှိရင်ကျန်တဲ့နိုင်ငံတွေပွင့်လင်းစွာနဲ့ပြောပြမယ် NUG ကို G7 ကလက်ခံသွားတယ်ကမ္ဘာအဆင့်နဲ့ပဲပြောလိုက်မယ် G7 NUG ကိုလက်ခံထားတယ်ဒါပဲအကြမ်းတ်စစ်ကောင်စီကိုဘယ်သူကလက်ခံလဲဘယ်သူကလက်ခံလဲဘယ်သူကလက်ခံလဲအကြမ်းတ်စစ်ကောင်စီကိုလက်ခံတဲ့ဟာလေးပြောပြပါအောင်ဘယ်သူကလက်ခံလဲအာဆီယံကစောက်ကန်လွှတ်ထားတာအာဆီယံကဝန်လာနေတော့တဲ့အကြမ်းတ်စစ်ကောင်စီရဲ့မင်းဝင်လာတာနဲ့ငါတို့အာဆီယံကလည်းမျက်ခုံးခလုတ်လုတ်တဲ့။ဘာဖြစ်လဲတလား။အကြမ်းတ်စစ်ကောင်စီကအာဆီယံနဲ့ကိုထပ်ဝင်မယ်ဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီဝင်တဲ့အာဆီယံနိုင်ငံတွေအားလုံးကိုစီးပွားပိတ်ဆို့မှုတွေကဘာဝိုင်းလုပ်ကြတော့မှာ။အဲ့တော့မင်းအောင်လိုင်းမင်းငါတို့မလေးရှားအောင်မလာနဲ့။မင်းအောင်လိုင်းမင်းအောင်လိုင်းမင်းငါတို့စင်ကာပူမလာနဲ့။မင်းအောင်လိုင်းငါတို့ဖိလစ်ပင်းကိုမင်းမလာနဲ့။အော်ဖိလစ်ပင်းကပိုဆိုးတယ်။အကြမ်းတ်စစ်ကောင်စီကိုလုံးဝအတိမတ်မပြူ။တော်လုံးဝအတိမပြူဖိလစ်ပင်းကနော်မလာနဲ့တော်အဲ့လိုမျိုးအဲ့တော့တရုတ်ကွန်မြူနီကတော့တည့်မလားမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအယောအစားလေးတွေအကြမ်းတ်စစ်ကောင်စီနဲ့အများစွာလှုပ်ဆောင်ထားတဲ့အတွက်ကြောင့်သူကတော့ဘာပဲဖြစ်ဖြစ်အဒီတရုတ်ကွန်မြူနီကအခုသူ့ရဲ့လက်ထက်မှာပူတင်ကောမရောက်နိုင်ကောဒီအကြမ်းတ်စစ်ကောင်စီအဖွဲ့ရောသူကဒီလိုမျိုးကစားထားတာပေါ့နော်အဲ့တော့သူတို့ရဲ့ကစားပွဲနဲ့သူတို့ကသူတို့ပိတ်မိနေပါတယ်သူတို့ရဲ့ကစားကွက်နဲ့သူတို့ကနဲ့သူတို့ရှုံးနေပါတယ်အဲ့တော့သူတို့ကလည်းသူတို့ပြတုံနေပါတယ်အဲ့တော့မြန်မာပြည်သူပြည်သားတွေကနောက်ဆိုလို့ရှိရင်ຫນွေဦးတွန်လိုင်းကြီးနဲ့ပတ်သက်ပြီးတမိုင်းဝင်သွားလိမ့်မယ်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဒီကိုယ့်ရဲ့အရေးအချင်းအစ်စ်အမှန်နဲ့စစ်မှန်တော့လွတ်လပ်ရေးကိုရအောင်တောင်ပေါ်မြေပြင်ရအောင်ရယူနိုင်ပြီးတော့မှ Federal Democracy နိုင်ငံတော်အသစ်ကြီးကိုထူထောင်ပြနိုင်တဲ့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေပဲဖြစ်ပါတယ်ဒီအချိန်မှာစာပေပညာမသင်ကြားနိုင်ရလို့စိတ်မပြတ်နဲ့မြန်မာနိုင်ငံအကြောင်းကိုကျွန်တော်တို့အသက်နဲ့ရင်မီတင်နေရတဲ့အချိန်ကာလမြန်မာတိုင်းသူတိုင်းသားတွေရဲ့ဘဝတွေကိုကျွန်တော်တို့အသက်နဲ့ရင်ပြီးတော့ကျွန်တော်တို့တင်နေရတဲ့ဘဝလက်တွေကောစာတွေကောမြေပြင်နေထားကောနော်အထက်ပိုင်းကောကမ္ဘာအဆင့်ကောအာဆီယံအဆင့်ကောကျွန်တော်တို့အားလုံးတင်နေရတဲ့ကာလမြန်မာနိုင်ငံအကြောင်းကိုဒူးနဲ့ဒီအဲ့လိုတင်နေတဲ့အချိန်အတွင်းမှာပဲကျွန်တော်တို့တွေအားလုံးကမြေကျတဲ့အချိန်လဲကျွန်တော်တို့ဖြတ်တန်းခဲ့ရတယ်ဝမ်းသာတဲ့အချိန်တွေလဲကျွန်တော်တို့ဖြတ်တန်းခဲ့ရတယ်နော်ဒါပေမဲ့ဒီဟာဒီကာလတွေဒီမြန်မာနိုင်ငံအကြောင်းကိုကျွန်တော်တို့အားလုံးဒီလုံးဝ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 ကိုအလွတ်ရသွားလိမ့်မယ်တကယ်လည်းအလွတ်ရနေပါပြီနော်အလွတ်ရနေပါပြီဘာဖြစ်ဖြစ်ကျွန်တော်တို့ဒီရှေ့လျှောက်ပိုင်းဆိုတာဒါကမ္ဘာအဆင့်နဲ့ပဲကျွန်တော်တို့စကားပြောတော့မှာအဲ့တော့ရှိလားဒီຫນွေဦးတော်လိုင်းကိုပြည်သူလူထုကပတ်ဆံရှိလို့ပါဝင်ခဲ့တာမဟုတ်ပါဘူးຫນွေဦးတော်လိုင်းကိုပြည်သူလူထုကအင်မတန်ကိုပတ်စံနေပေါ်တော်လော်ပြီးပါဝင်ခဲ့တာလည်းမဟုတ်ပါဘူးမြန်မာနိုင်ငံကိုချစ်တဲ့စိတ်တစ်ခုတောင်ပေါ်မြေပြန့်တိုင်းသူတိုင်းသားတွေအားလုံးကိုချစ်လွန်းလို့တော့ကို့ဘယ်လောက်ထိချစ်လဲဆိုကို့သားသမီးတော့မဟုတ်ဘူးအသေးချစ်တာပြည်သူလူထုကလေကို့ဝမ်းနဲ့လွယ်ထားတဲ့သားသမီးတော့မဟုတ်ဘူးနော်ဒါပေမဲ့အရန်ချစ်တာဟဲ့ကောင်းလေးအိမ်ပြန်လေသမီးနင်းအိမ်ပြန်လေရော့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 အရန်ချစ်တာအခုဆိုတကယ်ကိုချစ်ကြတာဘယ်လိုချစ်လဲဆိုတာစကားလုံးနဲ့တော့ဖော်ပြလို့မရတော့နော်အဲ့တော့ကိုသားသမီးတည်းများကိုရင်သွေးတည်းများအယံချစ်တယ်အယံတာမူထားတယ်အယံလဲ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 စကလုံးနဲ့ဖော်ပြလို့မရအောင်တာမူထားတဲ့ခေကြီးရောက်သွားတာအဓိကကတော့ပြည်သူလူထုရဲ့ချစ်ချင်းမြတ်တာစမ်းရည်ဒီတဖြည်းဖြည်းနဲ့အင်အားကြီးမလာပြီးမြစ်ပင်လေကြီးထက်နောက်ဆုံးတော့ဒီမိုကရေစီပင်လေပင်ကြီးဖြစ်သွားတော့အကြမ်းတ်စစ်ကောင်စီဘလို့ပဲတာစီလို့တော့မရဘူးအဲ့တော့ဒီမိုကရေစီပင်လယ်ပင်ကြီးထဲမှာအကြမ်းတ်စစ်ကောင်စီအဖွဲ့အစည်းကအမိုက်ဖြစ်သွားတယ်။အမိုက်ဖြစ်သွားတယ်။အဲ့တော့ဒီအကြမ်းတ်စစ်ကောင်စီကအမိုက်ပဲ။အဲ့တော့မကြခင်မှာသူ့အနေနဲ့သူတိုင်းနဲ့ပြည်နယ်14ခုကသူ့အနေနဲ့သူအဲ့ဒီအကြမ်းတ်စစ်ကောင်စီအမိုက်ကိုတခါတည်းစုသိမ်းပြီးတော့မှတခါတည်းအမိုက်ပုံနဲ့ကောက်ထည့်သွားကြလိမ့်မယ်။အဲ့ဒီကောက်ထည့်သွားတဲ့အဲ့ဒီအမိုက်တွေကတော့အလောင်းကောင်အမိုက်တွေပါပဲခင်ဗျာ။အဲ့တော့ဒီနေ့တနေ့မှာပဲအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့အမိုက်တွေအလောင်းတွေမြန်မာနိုင်ငံမှာဘလဘွားပွားနေတာပွားထနေတာပဲဟုတ်တယ်မလားမြန်မာနိုင်ငံမှာဒီနေ့တနေ့တည်းမှာပဲအလောင်းကောင်တွေပုတ်ပွားနေတာအများကြီးပဲเนาะဟိုတဲလို့တော့မနိုင်အဲ့တော့မြန်မာနိုင်ငံမှာအလောင်းကောင်တွေ
ပွားထားနေတာပါဘူးခင်ဗျာနော်အဲ့တော့အခုအချိန်မှာကျွန်တော်အနေနဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အရေးကြီးတဲ့သတင်းတွေနဲ့ပတ်သက်ပြီးတော့မှ short news လေးတွေကိုကျွန်တော် speed up လုပ်ပေးမယ်နော် short news လေးတွေ short news လေးတွေဆိုတာတုတ်ကလေးတွေကိုကျွန်တော်ပြောပြမှာဖြစ်ပါတယ်အဲ့တော့ဒီနေ့ညနေဒီနေ့ကျွန်တော်တို့ဒီနေ့ညနေမှာဒီနေ့ဆိုတော့ဒါကျွန်တော်တို့ဒါ14ရက်နေ့မှာပဲเนาะဒီနေ့ညနေ88လမ်းတိတ်ပန်လမ်းဆိုတော့မန္တလေးမှာပေါ့မန္တလေးမှာဆိုင်ရ2 box တဲမှာထည့်လာတဲ့ဘုံမတော်တဆပောက်ခွဲပြီးတော့မှရဲဘော် UG 2ဦးကြဆုံးတယ်လို့ဒါ dead body ပင်ကောက်မြလို့ကျွန်တော်သိရပါတယ်ခင်ဗျာရဲဘော် UG တဲ့เนาะဒါမျိုးကတော့ဒါဘာပဲဖြစ်ဖြစ်ဘယ်သူမှတော့မကြားချင်တဲ့သတင်းမှာပဲဒါပေမဲ့ဘာပဲဖြစ်ဖြစ်ဒါဒီတည်င်းအမှန်ဖြစ်ပါလေ။နော်။ဝန်သားဆရာတည်င်းတစ်ခုကတော့ဒါကျွန်တော်တို့ဒီနေ့14ရက်နေ့မှာဝန်သားဆရာတည်င်းတစ်ခုကတော့ဒါ PDF တက်ဖွဲ့တွေအတွက်ပေါ့နော်။အရင်ကမဖြည့်ဆည်းခင်ရတဲ့လက်နက်ခဲယံလိုအပ်ချက်တွေကိုမကြခင်မှာပဲဖြည့်ဆည်းနိုင်တော့မှာဖြစ်ပါတယ်လို့ဥယျာဉ်ဘုံကနေပြီးတော့မှတရားဝင်ကျွန်တော်တို့ဒါ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကဥယျာဉ်ဘုံကနေပြီးတော့မှတရားဝင်အသိပေးခဲ့ပါတယ်။ဒီနေ့တနေ့တည်းမှာအကြမ်းဖက်စစ်ကောင်စီတွေဘက်ကကြဆုံမှုကအင်မတန်အများပါတယ်เนาะအဲ့တော့မွေးငါးပွဲတွေအများကြီးနောက်ယမန်နေတော့ကလည်းဒါတဝဲထီကီတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတွေဘက်ကဒုတက်ရင်မှုအပါဝင်9ဦးနဲ့နောက်ချိုတိုက်ပွဲမှာဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကအယောက်40ကျော်တိတ်ဆုံးတယ်လို့ကျွန်တော်တို့သိရပါတယ်နောက်ကျွန်တော်ဒီနေ့နက်မှာလွိုက်ကော်မျိုးနဲ့တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကြီးကြီးထိမှန်ပြီးတော့မှလွိုက်ကော် PDF ဘက်ကရဲဘော်မျိုးအောင်ကြဆုံတယ်လို့ကျွန်တော်သိရပါတယ်ခင်ဗျာအဲ့တော့မြန်မာပြည်သူပြည်သားတွေရောနောက်ဒီတော်လိုင်းမှာပါဝင်တဲ့သူတွေအားလုံးကထောက်ပံ့ကြရသည်ဖြစ်စေမရသည်ဖြစ်စေတာဝန်သည့်ပြည်သူတွေကကိုယ်ဝင်ကိုယ်ကိုထမ်းပါတယ်ကိုယ်ဝင်ကိုယ်ဆက်ယုံမှာပဲဖြစ်ပါတယ်เนาะဒါဒီပြည်သူပြည်သားတွေရဲ့ဒီမျိုးတော်လိုင်းမှာပါဝင်နေတဲ့စိတ်ရင်းစိတ်ရင်းအမှန်တရားတွေပါเนาะအခုချိန်မှာအကြမ်းဖက်စစ်ကောင်စီတွေဘက်ကသူတို့ရဲ့စကားဆားတွေအောက်ခြေလက်အောက်ငယ်သားတွေကဘယ်လိုမျိုးသူတို့တွေဒီပြည်သူလူထုပေါ်မှာပတ်စံတောင်းမလဲဆိုလို့ရှိရင်လက်ဖိတ်ဘူးပေါ်တင်လာတောင်းကြတယ်နော်တချို့ကမပေးလို့ရှိရင်လမ်းပေးထိုးရခံပြီးကာသမားကိုကြစ်တယ်အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေကဘာလို့နေလဲဆိုလို့ရှိရင်သူတို့9000တောင်းစားနေကြတယ်နော်ဟဲ့အောင်မင်းတို့9000ပေးမပေးလို့ရှိရင်မင်းတို့ကလမ်းပေးထိုးရဟဲ့အောင်မင်းတို့3000ပေးဟဲ့အောင်မင်းတို့4000ပေးအကြမ်းဖက်စစ်ကောင်စီရဲ့စစ်သားတွေကလုံးဝအဆင်အမရှိတာเนาะဘာဖြစ်ဖြစ်ပြည်သူလူထုပေးချင်မှန်ပြီမပေးချင်မှန်မသိဟိုကတောင်းလိုက်တရားတောင်းလိုက်နဲ့သိရမလားဟိုမိမဆုံးမဖမဆုံးမစစ်သားတွေပေါ့เนาะပြောရမယ်ဆိုလို့ချင်းเนาะမင်းအောင်လိုက်လည်းမဆုံးမထားပါဘူးเนาะပြည်သူချစ်ပါလို့မတင်ပေးတော့မင်းအောင်လိုက်ကမင်းတို့ပါတော့မင်းတို့ပြည်သူလူထုစီကနေဓမြတိုက်စားကြအဲ့လိုပဲတင်ပေးထားเนาะရှင်နေရရန်ကုန်တိုင်းမှာကြာဆုံးမှုများပါတယ်လှိုင်းတိုင်းရမှာတရက်ထဲမှာပဲ50နီးပါးကျွေးလင်းခဲ့ရတဲ့သူရဲကောင်းတို့ရဲ့မမိနိုင်ပွဲနှစ်ပတ်လည်နေ့တနေ့ပဲဖြစ်ပါတယ်เนาะအဲ့တော့ဒီနေ့ဟာဘာပဲဖြစ်ဖြစ်ကျွန်တော်တို့ဟာတာမန်နေ့တော့မဟုတ်ဘူးเนาะလှိုင်းတိုင်းရမှာတရက်ထဲမှာပဲเนาะကျွန်တော်တို့ဒါအပြစ်မဲ့ပြည်သူလူထုဘက်ကအကြောက်50နီးပါးကျွေးလင်းခဲ့ရတဲ့တနေ့ပြည့်ဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်မှတ်မိပါသေးတယ်လှိုင်းတိုင်းရအတွက်ကိုကျွန်တော်တို့တွေအားလုံးစေဝါးတွေပူရတာတွေအစားစာတွေပို့တာတွေခောက်ဆွဲကြောက်တွေပို့ခဲ့ရတာတွေเนาะဒါကြီးကျွန်တော်မမိကြပါနဲ့เนาะလိုင်းတရားပြီးတာနဲ့တောင်တကုံတို့မြောက်တကုံတို့ဘက်ကိုကျွန်တော်ဒါဆက်ကူရသေးတယ်ဟုတ်တယ်เนาะအဲ့ဒီနေ့တွေတဖြည်းဖြည်းနဲ့လာနိုင်မယ်ဒါကြီးကတော့ short news လေးတွေပါပဲအဲ့တော့ဒါဆွမ်းနာပြောတဲ့သတင်းလေးကတော့ဒါနည်းနည်းဒီ short news တွေမှာသူကနည်းနည်းပါ popular ဖြစ်နေတဲ့အရာတွေပေါ့အခုချိန်မှာကျွန်တော်တို့တနိုင်ကလုံးနဲ့ပတ်သက်တဲ့သတင်းတွေကို speed up လုပ်ပေးမယ်เนาะရှင်နေလူမှုကွန်ရက်ပေါ်မှာရေပန်းစားနေတဲ့တရင်တစ်ပုတ်ရှိပါတယ်။အဲ့ဒါကတော့ဗာလဲဆိုလို့ရှိရင်အတန်တိတ်တပိတ်ကိုဒီအချမ်းဘတ်စစ်ကောင်စီမင်းအောင်လှိုင်အကြီးကျယ်ကြောက်လန့်ပြီးတော့မှဖြူခွင်းဖို့ရန်အတွက်ညွှန်ကြားကြောင်းစုထုကလူမိုက်ဆန်ဆန်နဲ့ထုတ်ပြောတဲ့လှုပ်ဝက်အစည်းအဝေးအတန်ဖိုင်အပြည့်စုံလူမှုကွန်ရက်ပေါ်မှာထွက်ပေါ်လာပါတယ်ခင်ဗျာ။ဒီတရင်နဲ့ပတ်သက်ပြီးအသေးစိတ်စပီယောလုပ်ပေးပါမယ်။မြန်မာနိုင်ငံမှာတရားမဝင်အချမ်းဘတ်စစ်ကောင်စီကိုစန့်ကျင်တဲ့အတန်တိတ်တပိတ်တွေကို2020နဲ့တခုနှစ်မတ်လ24ရက်နေ့ဒီဇင်ဘာ10ရက်နေ့ဒီမှာပြည်သူတွေအားလုံးကပါဝင်ခဲ့ကြပါတယ်။အဲ့လိုပါဝင်မှုကြောင့်တရားမဝင်အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်အားအကြီးအကျယ်တုံ့လုံချောင်ချာကြောက်လန့်ခဲ့ရပါတယ်ခင်ဗျာ။2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့စစ်အာဏာရှင်စန့်ကျင်ရေးအတန်အိတ်တပိတ်ပြုလုပ်ဖို့ကြေညာလိုက်တဲ့အခါမှာ
ไปเอาเงินจะมาสกังสีก้าวจะมาไม่เอาแล้วสูรุษีโนชาเรนนี่แหละนี่เนี่ยบ่โนดาผิวขึ้นบุญยงจางเกว่าดิอันนี้ยงจางจะอยากปีเดียววันจีสุทุกันนี่พี่เรามาสนาวัยละนั่นเส้นงานนี่มาลูกเวทุสีวิบวยกูดาตรุพี่ลูกเกว่าจะนอนเปล่าได้ไหมจะมาสกังสีเนี่ยปัตตาพี่เรามาไม่เอาเนี่ยไม่เอาเนี่ยลูกตัวว่าตัวพี่แม่นานาเขาแม่นานาเกณฑ์สาวไปพี่เบียดีกองเลยดีน้าวเกว่าดีแต่ยามวันเนี่ยลูกเวมีเอาสีวิบวยดิมีอาจีเล่าหนีมาเลยลูกจะนอนเปล่าเกล่ะเนาะคุณสุรเชนดาพี่เนี่ยรู้ยังน้าวเกว่ารู้ว่าจะเดียวพอเลยไอ้ที่สุเอประมาณยามันก็ยังเจ็ดพ่อทุเรศโอชูเยอุจิธานาสิบินธานาตั้งปีเนี่ยกองสิริสิบปีอย่างลงจอยสานเลวุ่นิธานาเบาโซแต่แต่ยาวแค่ไหนลุติยาวอะไรกันนะไอ้ที่สุเอประมาณสุดทุกอภินันอเมกงสุสุบังนัสเซเนชอมเนสาสกาเบียวแก่เลยลุติยาวอะไรไอ้ที่เอสอัตตาไฟดีเช่นนี้ยามาลุมุกุยาประมาณสิบันสาสมพิบาลกันนะมองว่าอเมียนแล้วมาจะมาสิกองสิตรแล้วยี่ต้องยังลูกไก่ตุ้มยาชีเดสนาตามุดไปดีเอาเงินเดือดลูฉันก็กระตานเนี่ยมันเลยดีไปอินทีได้เนี่ยประเทศพม่าสิกองสิตรมาได้แค่ขยันตัวลูกจะมาสิกองสิริบก้าอายุต้องเจเนตอุติสอบพม่าอเมียนพยาได้ยังยาวไปขมยาทีเดียวเนี่ยประเทศพม่าเนี่ยจันทร์อุติสิสปียาลูกปิดพม่าเนี่ยฉันก็กระตานมันเลยเนี่ยดีไปอินทีได้มาสูรุษีเนาะจะมาสิกองสิตรที่ยาเชคูทีนี้มาสรุปชนว่าได้แค่ขยับไปสิตาต้องเจเนตอุติสมบีอเมียพยาแทนยาชีวาเลยทีนั้นก็คือแต่ดีแทนนี่ประมาณที่ยามาเลยก็ตามมาสรุปชนว่าจะมาสิกองสีบักกัดแต่พอวันนี้ยาวต้องเจอุดมเนติสูงในสุริยะเริงกุจันนนท์ส่งที่ยามาเลยสกายนี้ก็ตามอยู่ในมาเอวริมีจังได้สันดาลเลยจะมาสิกองสีบักกัดเสตมอนสิโกโชได้ดงนโลเนได้แค่เกี่ยวมาจะก้องที่เรือตัวจังเตมอเตมอไปเทจะยอมเปลี่ยนมาปกเวกว่าเลยอันนี้ปากเว็บมูเน่ดูจะมาสกังสิริบกัสเซตตาต้องเจออู่ว่าแทนมันในตีส่งเนื้อลูกก็ตาพีดีเอฟการ์ดียาวเวนต์นี้ทบเปลี่ยนทาวาเลยเนี่ยช่วงได้ดงสามีบีโรมาดีจะมาสกังสิคุยกองยี่ต้องเจอแทนมันในตีส่งบีโรมาก็ลาตัวใหญ่ทาวาได้อันนี้มาเหี้ยงแน่นีบาร์เลยแทนยาคุยงากองบุเลก็ตาเซียวบุเตดองวาเลยสุบรมาก็ตาพีดีเอฟการ์ดีโรมาตียาวเวนต์นี้ทบเปลี่ยนจีนยาทาวีดาวาวีมันเลยบงเกิดการมุขที่ปอบพิรามาจะมาสิ่งของสิริประกาศเสด็จอุจจารสงติสมาริกเนี่ยที่เป็นสายมีเยสการชดลงเยทุกข์ขาวไว้สการันที่เป็นมีเนสายมีมีเยสการกุมารนั่นเองเนี่ยเตียนิยาชนะเช่นมาชดได้ตรงชาวโลกเนี่ยก้าวเกินสวยรอบูซียาเนี่ยเนจ่าปัตเลนตุกับพิคตะแก่จังตียาวไว้เนี่ยสายตามารอบงบอกว่ามุขที่เดลุตียาพิรามาเช่นนี้ยานิโตนายบีโอซีมาได้เนี่ยสนิมามาได้จะมาผมเข้มูลีพิโลเกลุติยาวันนี้ครับมองยาอเมียนแลนดีดามาจะมาสิกองสิตรนายตองยาลูกไก่นี่เลยตุลีกาชีเดสนาพยามุดไปดีผมมันลูกนั่งเก็บอะไรเฮียสิมีพยานนี่เลยยังกูมีเลขามามีดมยาไก่สองพยามาตรนายลุงเนรีกาจะมาสิกองสิโกตรนายจาวันนี้ครับผมก็เขียนบีพีเดมีเขียนแอนแอนดียูมีแทชูเขียนวันนี้ครับเฮ้ยสิมีเพียงนี่เลยยังกูมีเลยก็มีดอกไม้กันสองพิโรมาต้นเลนลุงเงินสนับพยาธิลูปีที่ดูก็มาชินี่เลยเสียร้องคนอุตส่าห์พิโรมาต้นเลนปีที่ดูก็เนี่ยจะไปกุศลพิโรปาร์เลยขมยาชิมาเป็นมาจะมาเสียอนาคตต้นเลนยี่เกิดเช่นเมื่อดูจิวอันที่เป็นเสียเจ้าจีด้าสนับพยามุดไปดีสละชิ้นหูกางเกิดลูมองยามันละบราวน์ที่ตามมาเลยที่ด้าขันปีตุลีก้าจะมาเสียแต่ชิมวยจีด้าสนับพยามุดไปดีสละอามิงเกว่าเลยดีเช่นว่าจันนนท์เนี่ย ICC เนี่ยพัฒนาบีโรมาที่ยาเรตินทบกุเลจันนนท์สับบิสปิอาลูบิบามะภาษาอนาชินเตียงเว่ยเมียวไลงู ICC มาเยี่ยมในเลมัตุกันไปนี่จันนรุอคุซาลูนีวาบีเนาะอาจจะมาเสียอนาชินเมียวไลงู ICC มาเยี่ยมในบุยเลมัตุกันไปมาปีดูดีปองเงินจ้าบุด้วยแล้วแมนิกันไปกับอุซามีปิลูบีโรมาไตตุนโนโซทาวาเลยครับအဲ့တော့ဘလူးမျိုးလက်မှတ်ထိုးရမယ်ဆိုတဲ့အရာတွေအားလုံးလည်းအသေးစိတ်ကျွန်တော်တို့လေ့လာပြီးတော့မှကျွန်တော်တို့အမြန်ဆုံးကျွန်တော်တို့အရောက်စီတိုင်းပါဝင်ကြပါမုံရလက်ဘရောင်းတောင်ဒေတာမှာဒါကျွန်တော်တို့ဒေတာခံပြည်သူတွေကိုယ်တိုင်ဦးဆောင်ပြီးအကြမ်းမတ်စစ်တပ်ချင်းမွေးကြီးတဲ့ဆန္ဒပြမှုတွေတွေဆက်လက်အရှင်ဟုံမြင့်အောင်မြင်ခဲ့ပါတယ်တင်ငန်းချုံသားများတွေးမြင်ကြခဲ့တဲ့တနည်းပြဝန်ထမ်းချင်းအထိမ့်မဲ့အနေနဲ့ပညာတပိတ်တွေလည်းဒီနေ့လွတ်ပြည့်လွတ်နိုင်ခဲ့တယ်လို့ရေးကြီးပြီးမှအကြမ်းမတ်စစ်အာဏာရှင်တုံ့နိုင်ပြည်သူများကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါသမကတပိတ်စစ်ကြောင်ဆရာတော်ကိုယ်တိုင်ဦးဆောင်ပြီးတော့မှဖက်စစ်စစ်ကောင်စီတော်လှန်ရေးညာတပိတ်တွေကိုဆက်လက်ပြုလုပ်နိုင်ခဲ့ပါတယ်။ရှင်မပင်မှာဖက်စစ်စစ်ကောင်စီတော်လှန်ရေးရွှေနယ်သိတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့ရန်ကုန်မန္တလေးလမ်းပိုင်းမှာဒီအကြမ်းမတ်စစ်ကောင်စီရင်နဲ့ပရိသတ်မိုင်းနဲ့တိုက်ခိုက်ခဲ့ရပြီးစစ်သားတွေထိခိုက်ဒေဆုံးမှုရှိနိုင်ပါတယ်ခင်ဗျာ။
PDF 6 ลาပြည့်တဲ့အချိန်တင်ချိန်မှာပေါ့เนาะဒါအထူးသတင်းเนี่ยကျွန်တော်စပီးအောင်လုပ်ပေးမယ်เนาะကဲ PDF တွေအတွက်အထူးသတင်းလေးပေါ့เนาะအဲ့တော့ PDF 6 ลาပြည့်တဲ့အချိန်မှာလက်နက်ခင်းရဲ့မိကြောင်အနည်းဆုံးလိုအပ်ချက်တွေကိုမကြခင်တရားဝင်ဖြည့်ဆည်းပေးသွားမှာဆိုပြီးတော့ကာကွယ်ရေးဝန်ကြီးဌာနကဥယျာဉ်မှုကနေပြီးတော့မှတရားဝင်အသိပေးလိုက်ပါပြီခင်ဗျာ PDF 6 ลาပြည့်တဲ့အချိန်မှာလက်နက်ခင်းရဲ့ကြောင်အနည်းဆုံးလိုအပ်ချက်တွေကိုမကြခင်ဖြည့်ဆည်းတော့မှာဖြစ်တယ်လို့ ကာကွယ်ရေးဝန်ကြီးဌာနဥယျာဉ်မှုကလည်းပြည်သူ့ခုခံတွန်းလှန်စစ်6လပြည့်အစီအစဉ်ခန်းဆောင်မှာတရားဝင်အသိပေးပြောကြားလိုက်ပါတယ်လက်ရှိချိန်မှာအန်ယူဂျီကအမေရိကန်ဒေါ်လာ35,000ရခဲ့ပြီးတော့မှငွေ85,900ကျပ်ကိုလက်နက်အတွက်အသုံးပြုမှာဖြစ်ပါတယ်အမေရိကန်ဒေါ်လာ35,000ကျပ်ရပါတယ်အဲ့ဒီရန်ပုံငွေအားလုံးရဲ့85,900ကျပ်ကိုစစ်လက်နက်ခံရဲ့ပစ္စည်းတွေဝယ်မှုနဲ့ထုတ်လုပ်မှုအတွက်
နေကြတဲ့ကျွန်တော်တို့မဟာမိတ်လက်နက်ကင်းကြောက်ဖြစ်တည်နိုင်ဖို့နဲ့အချမ်းလိုအပ်တဲ့အသုံးစရည်တွေနော်ဒီရန်ပုံငွေရဲ့ခုနှစ်ရာခိုင်နှုန်းကိုမျှဝေသုံးစွဲခဲ့တာလည်းရှိပါတယ်အဲ့တော့ကျွန်တော်တို့ရှာပွေထားတဲ့စစ်လက်နက်ခရံပစ္စည်းတွေကိုအရင်တည်ပြီးတော့မှဗျူဟာမြောက်အလုလုကြမှာဖြစ်တယ်လို့အရေးကြီးတဲ့အောင်ပွဲတွေကိုရယူနိုင်လိမ့်မယ်လို့အပြည့်အဝယုံကြည်တယ်လို့ဒါကျွန်တော်တို့မြို့သားကာကွယ်ရေးဝန်ကြီးဌာနကဥယျာဉ်မုံကနေတော့မှတရားဝင်ဖော်ပြပြောခဲ့ပါတယ်ခင်ဗျာနောင်ချိုနဲ့ပတ်သက်ပြီးကျွန်တော်တို့သိရတဲ့သတင်းကတော့နောင်ချိုမှာမြောက်ပိုင်းတိုင်းမှာ PDF တပ်ဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီစစ်တပ်တို့ဟာနေရစတိုက်တပ်ပွဲတွေဖြစ်ပွားခဲ့ပြီးတော့မှစစ်ကြောင်းမှုအပအဝင်အကြမ်းဖက်စစ်ကောင်စီတွေဘက်ကအယောက်40ထပ်မင်းတည်ဆုံခဲ့ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့မှအသေးစိတ်စပီအောင်လုပ်ပေးပါမယ်ခင်ဗျာရှမ်းပြည်နယ်နောင်ချိုမြို့မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များနဲ့မြောက်ပိုင်းတိုင်း PDF တပ်ဖွဲ့တို့ယနေ့မတ်လ14ရက်နေ့မတ်13ရက်နေ့တို့မှာတိုက်ပွဲတွေဇက်တိုက်ဖြစ်ခဲ့ပါတယ်စစ်ကြောင်းမှုတဦးအပအဝင်အကြမ်းမဲ့စစ်ကောင်စီဘက်ကစစ်သား40ထပ်မင်းတည်ဆုံခဲ့ပါလိမ့်။နေမြေကန်သတင်းအချင်းမြစ်တွေမှာလည်းတရားဝင်ရေးသားဖော်ပြထားပါလိမ့်ခင်ဗျာ။ဒဝဲတီကီလာမှာယမန်နစ် KNU နဲ့တိုက်ပွဲမှာအကြမ်းမဲ့စစ်ကောင်စီဘက်ကတည်ဆုံတဲ့သူ9ဦးဖြစ်ပါတယ်။တူးတန့်မှုလည်းပါပါတယ်ခင်ဗျာ။ရင်းမပြင်ကျွရမှာရွာ300တပိတ်စစ်ကြောင်းအကြမ်းမဲ့စစ်ကောင်စီတော်လှန်ရေးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါလိမ့်။ရန်ကုန်တင်ငန်းကျွန်းရဲစခန်းရှိမှာအကြမ်းမဲ့စစ်ကောင်စီစစ်တပ်ပြတ်တတ်တော်ကြောင့်ကြာဆုံးခဲ့တဲ့ပြည်သူများအတွက်တနည်းပြေဝန်းနေခြင်းအထိမ့်မှတ်ယနေ့ကျွန်တော်တို့မလ၁၄ရက်နေ့မှာပြုလုပ်နိုင်ခဲ့ပါတယ်။ရန်ကုန်ရှိပြည်သားမှာအကြမ်းမဲ့စစ်တပ်ရဲ့ပြစ်ဒဏ်မှုကြောင့်ကြာဆုံးခဲ့တဲ့ပြည်သူ၁၀ဦးအတွက်ကိုတနည်းပြေဝန်းနေခြင်းအထိမ့်မှတ်နဲ့စစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေပြုလုပ်နိုင်ခဲ့ပါတယ်ခင်ဗျာ။ရေစကြိုတဲတော်ရွာမှာအသက်ကြီးရွယ်ဦးတွေကိုအကြမ်းမဲ့စစ်ကောင်စီကမီးရှို့တပ်ဖြတ်ပြီးရွာကိုမီးရှို့ပါတယ်။ဒီပိုင်းမှာလည်းဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်တွေရောက်ရှိလာခြင်းကြောင့်ရွာ600မှာပြည်သူတွေရာဆိုလို့ရှိရင်တော့အခုအချိန်မှာအရေးပေါ်ထွက်ပြေးတင်းရှောင်နေရပါတယ်လို့ကျွန်တော်တို့သိရပါတယ်ခင်ဗျာ KNU တပ်မှ၄နယ်မြေမှာတိုက်ပွဲတွေဖြစ်ပါတယ်ခလာရ286ဒုတိယမှုအပါအဝင်အကြမ်းမဲ့စစ်ကောင်စီဘက်ကစစ်သား9ဦးတေဆုံးပြီးလက်နက်ခဲယံများတိုက်ဆဲရမိပါတယ်ကော့ကရိတ်မှာဂိတ်ဆောင် BGF 2ဦးပြစ်ခတ်ခံရပြီးတေဆုံးပါတယ်လို့ကြားရေးစိတ်ကြီးမှလည်းတိုက်ပွဲတွေဖြစ်ပါတယ်ခင်ဗျာပကုတ်ကူမှာအကြမ်းမဲ့စစ်ကောင်စီတော်လှန်ရေးအာဏာဥပဒေပိတ်တွေဒီနေ့မလ14ရက်နေ့မှာအောင်မြင်ကြပါလေ။ Rico Theory ကျွာအနီးမှာ PDF တူချဆုံးတယ်လို့မလ17ရက်နေ့မှာ KNU ပူပေါင်းတပ်ဖွဲ့နဲ့တပ်ဖွဲ့မှလည်းအကြမ်းဖက်စစ်ကောင်စီဘက်က9ဦးခန့်တိုက်ဆုံတယ်လို့ကျွန်တော်တို့သိရပါတယ်။စာလင်းကြီးဒေသမှာစာလင်းကြီးဒေသမှာတော့ဒါကျွန်တော်တို့ဖက်စစ်စစ်အာဏာရှင်စန့်ကျင်ရေးဆန္ဒထုတ်ပေါ်မှုတွေဒါကျွန်တော်တို့အောင်မြင်ခဲ့ပါလေ။အောင်ပန်းမှာမဲအောင်လိုင်ခုနာမည်ကြီးနေတဲ့တလန်တူဦးနဲ့ပတင်ကြီးရှိပြူစောရီတင်နေစစ်တူရှင်းလင်းခံရတယ်လို့သိရပါတယ်။ဖခန်ဒေတာမှာကတော့အာဇာနီကျော်လင်းထိုက်တနည်းပြည့်ဆင်အာနာရှင်စန့်ကြီးချီတဲ့ဆန္ဒပြမှုတပိတ်တည်းဒါကျွန်တော်တို့အောင်မြင်ခဲ့တယ်လို့ဒါကျွန်တော်တို့ဒီမတူပြီးထံပွေးစကန်ကိုအင်အားဖြစ်တင်းရလာတဲ့ဒီအကြမ်းမဲ့စစ်ကောင်စီတပ်တွေကိုချင်းတပ်ဖွဲ့ဝင်တွေကတိုက်ခိုက်လိုက်ပါတယ်။အကြမ်းမဲ့စစ်ကောင်စီတွေဘက်က10ဦးထပ်မင်းတေဆုပ်ပြီး15ဦးကျော်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်ခင်ဗျာ။ဒီချိန်မှာအားလုံးသတိထားရမယ့်သတင်းတစ်ပုဒ်ကိုကျွန်တော်အနေနဲ့ဆက်လက်ပြီးတော့မှပြောလို့ပြပါမယ်။တရားမဝင်အကြမ်းမဲ့စစ်ကောင်စီတွေကကြောက်လန့်နေရတဲ့လူမှုကွန်ရက်ဆံမျက်နှာစာရင်းပြည်ထဲဝင်ကြီးစုထုတ်ထုတ်ပြောပြီးအချိန်ပြည့်စောင့်ကြည့်အဖွဲ့များဖွဲ့စည်းကြီးစုနေပါတယ်။နိပညာရအကောင့်တွေကိုပိတ်ပင်ကြရင်လည်းညွှန်ကြားထားတယ်လို့သိရပါတယ်ခင်ဗျာ။ရန်ကုန်လိုင်းတန်းရမှာဆင်အာနာရှင်စနစ်တိုက်ဖြည့်ပိုစတာချိတ်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။အခုချိန်မှာကျွန်တော်တို့အားလုံးပြည်သူလူထုအားလုံးကသတိထားရမယ့်သတင်းတစ်ပုဒ်ကိုကျွန်တော်ဆက်ပြီးတော့စပီယာလုပ်ပေးပါမယ်။တရားဝင်အကြမ်းမဲ့စစ်ကောင်စီကိုဝင်းမဒရုန်းနဲ့တိုက်ခိုက်ရေးလက်နက်သုတေသနအပအဝင်စစ်ပညာပေါင်းစုံဖြန့်ဝေနေတဲ့ Force for Federal Democracy အဖွဲ့ဟာဆိုလို့ရှိရင်တော့လာမယ့်ကာလတွေတောက်လျှောက်မှာအရှိန်အဟုန်မြင့်တင်သွားမှာဖြစ်ပါတယ်ခင်ဗျာ။
เสียอาณาเขตเพียงแค่ยี่สิบปีกลิ่นมีตัวไปเสียจังชีเดสนาจังวุฒิวัยดีเสียงหอมยิ้มบีสละเดนิดดีเช่นที่อามินิเซว่าเบกมั้ยเสียอาณาเขตเพียงแค่ยี่สิบกว่าสิบปีเยี่ยบอยู่แล้วดิมาที่แม่เมียอยู่เด็ดตุเรโกสิว่าเปียเอาลูกสาวจังวุฒิสูตรการนี้ประมาณเสียมสีไม่ทนเลยไปเลยแต่ในตัวเบกไม่เอาเลยจีเจ้าเล่นนี้ไปเลยไอ้เจ้าเนี่ยปัตตาบีทุกสิบปีแต่ไฟเนี่ยเจนิลูกมุกเนี่ยประมาณเจนันนี้ไปเลย ไอ้เปียเนี่ยลาบุรีเนี่ยปัตตาบีเพียงชินีเดไอ้ยาลีเนี่ยปัตตาบีประมาณเนี่ยจะมาเสกองสิกาไอ้เอากาวนี่กูไปเปียหมดแล้วกูไล่แรงไปตัวตุเรดีไอ้ที่ชินีตุเรดีลูกสาวนี่เดี๋ยวลูกถ้าจันโรตีอาวันเขมียที่จังตีอาลีเนี่ยที่ฮาริอาโรถ้าจันโรยามาปีเนี่ยที่นี่ดาวลงมาปัตตาเดตเรนี่เว็บชิบไปไอ้รอยามาในเงี้ยชินีดีกบ้าเสียมา เรากบ้าเส้นเฉพาะเลยเรากบ้าเส้นนี่เนี่ยไปจันโรกบ้าเส้นสุโรอภิบีสัญญาอุริโกมีมาพิจิตรได้ปวิลีลาวะอภิบีสัญญาอุริโกมีมาลีลาวะอภิบีสัญญาเนี่ยปัตตาเดสานุนีเนี่ยปัตตาเดตุยโคลีเนี่ยดูจันโรชี้เช่าสกังสับเปียวเจ้ามาเฉพาะเลยเออแต่เวทีคู่แต่เด็กข้ามาอดีกาเนี่ยเป็นยังยี่จีวะเลยแค่นั้นยี่มจีวแค่นั้นยี่จีลาสุโรเลยยี่จีเดทามันนั่นมันเตยี่จีอะ เงี้ยเป็นยังเราคุยด้วยไหมด้วยขวาเป็นเส้นเราด้วยมาเลยแต่เป็นที่คุยด้วยมันสูงสิเป็นเส้นเราด้วยมาเลยคือมีมาปีดูปีได้ด้วยท่าปีออกมาที่นู้นตอนนี้มาป่าเหมือนจ้าเลยด้วยอารมณ์อารมณ์อ่ะกระบะเส้นกูจันโรด้วยขวาจ้าเลยกระบะเส้นกูเปียวจ้าเลยกระบะเส้นด้วยขวาปีออกมากระบะจีเนี่ยด้วยเชี่ยวมันแต่มีจันโรด้วยจ้าเลยเส้นยาวสุดด้วยอาจารย์มาเสกองสิริกา ที่เรื่องเส้นเอามาตรวจดูข้อเรียมาเอาเงินดีกว่าเราดีไปดีอาจารย์มาเสกองสิริมั่วชาจ้าชมเมย์ไปพิจารณาอาจารย์มาเสกองสิริเนี่ยดีเฉพาะเราตรวจเนี่ยดีนะเราส่งตัวเนี่ยปะเนาะเราส่งตัวเนี่ยเราอาจารย์มาเสกองสิริกูเตยเอาไว้แล้วเนี่ยปีดูดูกันนายดูเอาไปเลยไม่รู้เพราะใจเนี่ยเช่นนี้ดีเสียงที่มาไว้จะน่ามาเฉพาะเลยยี่รอบเอากระบะเส้นใส่เอาอย่างนี้